ချလိုက်ပါမယ် transcription share လေးလုပ်လိုက်ပါဦးနော်အားလုံးကျွန်တော်ရဲ့ screen မြင်ရတာမြင်ခင်ဗျာဟုတ်မြင်ရပါဟုတ်ဆိုတော့အားလုံးမင်္ဂလာပါကျွန်တော်မိတ်ဆက်ရမယ်ဆိုတော့ကျွန်တော် impact head ကဥက္ကာပါခင်ဗျာကျွန်တော် impact head မှာကျွန်တော်ဒီ program ကို program director အနေနဲ့ဒါကျွန်တော်ဟိုပါဘောเนาะလှုပ်ဆောင်ပေးနေတာဖြစ်ပါတယ်ဆိုတော့အားလုံးအခုလိုမျိုးလာရောက်ပြီးတော့ဒီ information session တက်ရောက်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်သိကျင်တာရှိရဆိုလို့ရှိရင်လည်းအဓိကတော့အဲ့ဒါဘောเนาะဆွေးနွေးဖို့ပါဆိုတော့ကျွန်တော်ဒီ youth innovation challenge လေးအကြောင်းကိုကျွန်တော်အနည်းငယ်ပြန်ရှင်းပြမယ်ပြီးတော့မှဒီဘက်ကဟိုသိကျင်တဲ့ participant တွေလည်းသိကျင်တဲ့မိကုံးလေးတွေရှိရင်ကျွန်တော်ပြန်ဖြေချပြီးတော့မှဖြစ်ပါတယ်ဆိုတော့ဒီ youth innovation challenge ကတော့ကျွန်တော် impact head ပြန်ကုန်နဲ့ကျွန်တော် Frederick Norman Foundation ပေါ့နော်မြန်မာနဲ့ကျွန်တော်တို့ပေါင်းကူပေါင်းပြီးတော့ဒါလှုပ်ဆောင်တဲ့ program လေးတစ်ခုပေါ့အဓိကကတော့ကျွန်တော်တို့ဒီ youth empowerment ရဲ့နောက်ကျွန်တော်တို့ economic empowerment ပေါ့နော်အဲ့ဒီခုကိုကျွန်တော်တို့ရည်ရွယ်ပြီးတော့ဒီ program ကိုပေါင်းစပ်ပြီးတော့ဖန်တီးထားတာဖြစ်ပါတယ်ဆိုတော့အဓိကကျွန်တော်တို့ဒီ youth empowerment ဘက်မှာဆိုလို့ရှိရင်တော့ကျွန်တော် capacity building နဲ့ပေါ့နော် skill building နဲ့နောက်တခြား internship opportunities ရဲ့နောက်တခြား incentive တွေပေါ့နော်ဟိုရနိုင်တဲ့ incentive လေးတွေလည်းအဲကျွန်တော်တို့ season တွေအရှိပါတယ်ဆိုတော့ဒါလေးတွေကိုကျွန်တော်တို့ကဒါ youth empowerment နဲ့ကျွန်တော်တို့ကျွန်တော်ပြချင်ပါတယ်ဆိုတော့ကျွန်တော်သွားလိုက်ပါမယ်လောလောဆယ်ဒီ program အကြောင်းမပြောခင်မှာကျွန်တော် impact ရန်ကုန်အကြောင်းလေးနည်းနည်းမိတ်ဆက်ချင်ပါတယ်ခင်ဗျာ impact ရန်ကုန်ကတော့ကျွန်တော်တို့2015လောက်မှာစတည်ထောင်ပြီးတော့ပေါ့နော်အခုဆိုရင်ကျွန်တော်တို့9ရှိပြီပေါ့9လောက်ရှိပြီပေါ့နော်ဆိုတော့ကျွန်တော်တို့ကဒီ part of the global network ဖြစ်တဲ့ကျွန်တော်တခြားနိုင်ငံတွေမှာလည်း impact တွေရှိရပေါ့နော်ကျွန်တော်တို့ဒီ Cambodia တို့ကျွန်တော်တို့ဒီ Malaysia တို့ပေါ့နော်Southeast Asia မှာဆိုရင်တော့ကျွန်တော် Indonesia တို့ဒီနိုင်ငံတွေမှာကျွန်တော်တို့ impact တွေရှိရအရင်တော့ကတော့ Singapore တို့ဘာလို့မရှိရပေါ့နော်အခုတော့မရှိတော့ဘူးပေါ့ဆိုတော့ဒီ impact ကကျွန်တော် global network ဖြစ်ပြီးတော့ကျွန်တော်တို့ကဘာလုပ်လဲဆိုရင်ကျွန်တော်ခုနပြော entrepreneurship ပေါ့နော်နောက်တစ်ခုက innovation ပေါ့ဒါတွေကိုကျွန်တော်တို့community platform တစ်ခုအနေနဲ့ ecosystem builder အနေနဲ့ကျွန်တော်တို့ကဒါတွေကိုကျွန်တော် promote လုပ်ပါတယ်ခင်ဗျာဘယ်လို promote လုပ်လဲဆိုရင်တော့ကျွန်တော်တို့ affordable co-working space ကို provide လုပ်ပေးတယ်နောက်တစ်ခုကအခုလိုမျိုး capacity building programs တွေ challenge တွေကျွန်တော်တို့ hackathon လို့ဟာမျိုးတွေနောက်ကျွန်တော်တို့တခြားပေါ့နော် business နဲ့ပတ်သက်တဲ့အားလေဆိုလို့ရှိရင်လည်းကျွန်တော်တို့ SME တွေနဲ့တွဲလုပ်တာမျိုးတွေရှိရပါတော့เนาะဆိုတော့ various program ပေါ့ကျွန်တော်တို့ရဲ့focus ကတော့ရှင်းပါလေကျွန်တော်တို့ခုန economic empowerment ကိုကျွန်တော်တို့ကဒါ majority ပေါ့နော် focus ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ mentoring နဲ့consultation လို့ဟာမျိုး coaching လို့ဟာမျိုးတွေလည်းကျွန်တော်တို့ provide လုပ်ပေးပါတယ်ဆိုတော့အသေးစိတ်သိပြီးကျင်တယ်ဆိုတော့ကျွန်တော်တို့ website မှာကြည့်လို့ရပါတယ်နောက်ကျွန်တော်တို့ဒီနောက်ထပ် partner ပေါ့နော်ဒီ program ကိုဖြစ်မြအောင်လုပ်ပေးတဲ့ partner ကတော့ဒါ Frederick Norman Foundation လို့ခေါ်တယ်ဂျာမနီကကျွန်တော်တို့ foundation တခုပါဆိုတော့ဒီ foundation မှာကျွန်တော်တို့သူ့ရဲ့ဟို pillar တွေရှိတယ်ပေါ့နော်အဲ့ pillar တွေမှာကျွန်တော်တို့ ਨੇ အခုကျွန်တော်တို့သွားတာကတော့ဒါ economic empowerment ကျွန်တော်တို့ economic market based economy ပေါ့နော်အဲ့ဒီကိုကျွန်တော်တို့သွားခြင်းနဲ့အတွက်ကြောင့်ဒါအခုလို program တွေကိုကျွန်တော်တို့အတူတူပူပေါင်းဆောင်ရွက်ပြီးတော့လုပ်ဆောင်တာဖြစ်ပါတယ်ဒီမိဘအဖွဲ့အစည်းနဲ့ဆိုရင်တော့ကျွန်တော်တို့ပူပေါင်းဆောင်ရွက်တာဆိုရင်အခုဆိုရင်9နှစ်လောက်ရှိပါပြီခင်ဗျာဆိုတော့ဒီ FNF အကြောင်းကိုအသေးစိတ်သိချင်လဲဆိုလို့ရှိရင်လည်းဒီဝတ္ထုရဲ့အခုကျွန်တော်ပြထား website ထဲမှာသွားရောက်ပြီးတော့ကြည့်ရှုလို့ရပါတယ်ဆိုတော့အခုဒီ youth innovation challenge ပေါ့နော်ဆိုတော့ဒီ youth innovation challenge ကဆောစောပြောတဲ့ဒီ target ပေါ့နော် stakeholder နှစ်ဖွဲ့ကိုကျွန်တော်တို့က engage လုပ်တဲ့သဘောပေါ့နော် youth တွေပါတယ်ကျွန်တော်တို့ SME တွေပါတယ်ပေါ့နော် MSME ပေါ့နော် SME ထက်ဆိုင် MSME ကျွန်တော် micro stage ပါကျွန်တော်တို့ထည့်သွင်းပြီးတော့ဟိုလောက်ထားရှိပါတယ်ဆိုတော့
ဒီ background မျိုးစုံကလာတဲ့လူငယ်တွေကျွန်တော်တို့ SME တွေကိုကျွန်တော်တို့ကရွယ်လာတော့အခုချိန်မှာအလုံးခက်ခဲကြတယ်ခက်ခဲကြတဲ့အခါမှာသူတို့အတွက်ဘောနော်အနည်းဆုံးတော့ကျွန်တော်တို့ဘယ်လိုခေါ်မလဲဟို resilient ဖြစ်အောင်ဘောနော်ဟိုကြမ်းကြမ်းခံနိုင်အောင်ခံနိုင်ရည်ရှိအောင်လို့ကျွန်တော်တို့ဘယ်လို solution မျိုးလေးတွေကျွန်တော်တို့ provide လုပ်ပေးလို့ရမလဲဆိုတာစဉ်းစားရင်းထဲမှာဒီလို provide လုပ်ပေးနိုင်တာကလည်းအခုလိုမျိုးဒီ talented ပေါ့နော်ကျွန်တော်တို့လူငယ်တွေရှေ့ကနေပြီးတော့လာတာမျိုးတွေပဲအဲဒါရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့နှစ်ခုကိုကျွန်တော်တို့ mix လုပ်ပြီးတော့ဒါ program လေးကိုဖန်တီးထားတယ်ပေါ့ဆိုတော့ SME အတွက် solution ကိုလည်းကျွန်တော်တို့ထုတ်မယ်ပေါ့နော်ဒီလူငယ်တွေကနေပြီးတော့ပူးပေါင်းပြီးတော့ဆိုတော့ကျွန်တော်လှုပ်ဆောင်ခြင်းတဲ့ပုံစံလေးရကြတော့အခုကျွန်တော်တို့ SME တွေနဲ့ကျွန်တော်တို့engage လုပ်နေရရှိပါတယ်အဲ့တော့ကျွန်တော်တို့ SME တွေနဲ့ကျွန်တော်တို့ဆွေးနွေးမယ်ပေါ့နော် focus group discussion လုပ်ပြီးတော့ကျွန်တော်တို့ကသူတို့ရဲ့လိုအပ်တဲ့လိုအပ်ချက်ဖြစ်လာနိုင်မဲ့ဟာကိုကျွန်တော်တို့ problem statement အနေနဲ့ကျွန်တော်ထုတ်ပါတယ်အသေးလေးလည်းကျွန်တော်ခဏလေးထပ်ပြောပါမယ်ဒီ skills ကိုဟာ improvement နဲ့ပတ်သက်တဲ့ရှိပါတယ်အဲ့ဒါကိုနည်းနည်းမှကျွန်တော်တို့က internship SME တွေကနေပြီးတော့ employee လုပ်ပေးနိုင်မယ် internship opportunities တွေနဲ့ကျွန်တော်တို့ပြန်လည်ချိတ်ဆက်တော့ငယ်လေးရhello ဟိုကျွန်တော် disconnect ဖြစ်သွားတာမသိဘူးဟုတ်ကဲ့ဗျာဟုတ်တယ်ဗျာကျွန်တော်ကြားပါပြီကိုဟုတ်ဟုတ် sorry เนาะကျွန်တော်နားလေးပါကျွန်တော်နောက်ရဲ့ရောက်သွားတယ်မသိhello ဟုတ်တယ် screen ကပြန်လာပြီဗျာမမြင်ရသေးပါဘူးဗျာမတွေ့ရသေးဘူးဗျာโอเคเปลี่ยนตุ้ยอ่ะพี่ครับฮัลโหลโอเคเปลี่ยนมีอ่ะครับพี่อ๋อขณะนี้เนาะสกรีนแชร์อ่ะบดูแชร์ท่าแล้วพี่โหเลยตะหยอกม้าพี่แล้วสกรีนแชร์หึ่ท่าอ่ะทีนี้ว่าปุ๊ปุ๊พ่นท่าล่ะฮัลโหลคุณแม่สักครู่แชร์ไปได้โอเค
ဟုတ်ဂျာရကျွန်တော်အတန်ဂျာရလာပြီနော်โอเคဂျာပါဂျာပါကြီးကအဲ့တော့လေကျွန်တော်တို့အဲဆော့ဆော့ဟိုဘယ်နားဘယ်နားမှာပြက်သွားလဲတော့မသိဘူးပြန်ပြောရမယ်ဆိုရင်တော့ဟို focus group ကနေပြန်ပြောလိုက်မယ်ပေါ့နော်ဆိုတော့ SME နဲ့ပေါင်းပြီးကျွန်တော်တို့ problem statement ထုတ်မယ်ပေါ့နော် SME ကျွန်တော်တို့10ဘွဲ15ဘွဲလောက်အဲကျွန်တော်တို့စဉ်းစားထားပါတယ်အဲဟိုတို့နဲ့လည်းလက်ရှိစကားပြောနေပဲပေါ့နော်ဒီ problem statement ထုတ်ဖို့ရော internship opportunity စီအတွက်ပါကျွန်တော်တို့လှုပ်ဆောင်နေပါတယ်ဆိုတော့ကျွန်တော်တို့ဒီ problem statement ထွက်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ program statement ကိုဒီ program စတာနဲ့ကျွန်တော်တို့ဟို participant တွေကိုကျွန်တော်ပေးလိုက်မယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကအဲ participant တွေအဖွဲ့နဲ့လာတာရှိမယ်ဒါမှမဟုတ် individual ပြင်ကျင်တဲ့လူလည်းရှိကောင်းရှိနိုင်မယ်ဒါမှမဟုတ်ရင်လည်း individual ထဲမှာမှအဖွဲ့ဖွဲ့ပေးပါဆိုလို့ရှိရင်လည်းကျွန်တော်တို့ဖွဲ့ပေးဖို့ကျွန်တော်တို့စဉ်းစားထားတယ်ပေါ့နော်ဆိုတဲ့အခါကျတော့နီးလန်ပေါင်းစုံနဲ့အဆင်ပြေတယ်လို့တော့ပြင်လို့ရတယ်အဲ့ဒါတဲ့စီကန်လေးတွေတော့နည်းနည်းရှိမယ်ပေါ့နော်။ဒါဆိုတော့အဖွဲ့မယ်ဆိုလို့ရှိရင်လည်းသူနဲ့ကိုယ်နဲ့လှုပ်ဆောင်ရမယ်။အဲတာဝန်တရားဘယ်လိုခွဲဝေမလဲပေါ့နော်။အဲဘယ်လိုမျိုးရှိဆက်ဘယ်လိုလုပ်မယ်ဆိုတဲ့ဟာလေးတွေကိုနည်းနည်းလေးအဲဆွေးနွေးတိုင်ပင်ပြီးမှကျွန်တော်တို့ကဖွဲ့ပေးဖို့ကျွန်တော်တို့အဲလှုပ်ဆောင်သွားပါမယ်ပေါ့နော်။ဆိုတော့အဖွဲ့တွေဖွဲ့သွားပြီးအစင်အားလုံးကဖြစ်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့က September ဟိုလောက်မှာပေါ့နော် second week ပေါ့အဲဒုတိယဘက်လောက်မှာကျွန်တော်တို့ကဒီသင်တန်းတွေ training တွေကိုကျွန်တော်တို့စတင်မှာဖြစ်ပါတယ် training တွေမှာကတော့အဲကျွန်တော်တို့ပါလာမယ့်အကြောင်းအရာလေးတွေကတော့လောလောဆယ်အဲစဉ်းစားထားတာကနောက် slide တွေမှာတော့ပါမှာပါဒါလေးအရင်ပြီးတော့ရှင်းပြလိုက်မယ်နော်ဆိုတော့အဲ့ဒီ training တွေရှိမယ်ပြီးတော့ကျွန်တော်တို့ကအဲ့ဒီ week စီမှာပဲ internship ပါတခါတည်းကျွန်တော်တို့ SME တွေကနေပြီးတော့ provide လုပ်ပေးမယ်အနေထားပေါ့နော်အဲ့လိုမျိုးကျွန်တော်တို့စီစဉ်ထားတယ်ဆိုတဲ့အခါကျတော့တင်းနှန်းရော training ရောပြီး SME တွေနဲ့ရောအတူတူအလုပ်တစ်ခါလေးလုပ်အောင်ပေါ့နော်ဆိုတော့ဟို training ကတော့နေရာတနေရာမှာဖြစ်မယ်ပေါ့နောက်ထပ် SME ဟာတော့သူတို့နဲ့ဒါဘယ်လိုသွားမလဲဆိုတာကိုကဆွေးနွေးတိုင်နေရမှာပေါ့နော်ဆိုတော့သူတို့ရုံးကိုသွားပြီးတော့ intern သွားမှာလားဒါမှမဟုတ်ရင်လည်းဘယ်လိုလဲဆိုရတာပေါ့နော်အဲ့ဒါကတော့ကျွန်တော်တို့လည်းကြားထဲကနေပြီးတော့ဒါ facilitate လုပ်ပေးနော်ဆိုတော့အဲ့ဒီကောင်ကတော့ကျွန်တော်မှန်းထားတာ2လလည်းဖြစ်နိုင်တယ်တချို့ internship တွေကတော့3လဖြစ်မယ်ပေါ့နော်အဲ့တော့ program ပြီးသွားရင်တော့မှ internship ပြည့်သွားအောင်လို့တစ်လလောက်ဆက်ပြီးတော့ဟိုလုပ်ကြရမယ်ဒါလည်းရှိကောင်းရှိနိုင်တယ်တချို့ company တွေကတော့သူက3လ internship ဆိုတာသူတို့အဲတချို့ကြောင့် HR process နဲ့တေချာသွားထားတဲ့ဟိုဟာရှိတယ်ဆိုတဲ့အခါကျတော့အဲ့လိုသွားရမယ်အနေထားလည်းရှိတာပေါ့နော်ဒါကတော့ညှိပြီးတော့ကျွန်တော်တို့ဟိုသွားမှာပေါ့ဆိုတော့အဲ့ဒီဟာလေးကျွန်တော်တို့စီစဉ်ထားပါတယ်အဲ့တော့ဒီ training ကာလအတွင်းမှာ internship ကာလအတွင်းမှာပဲကိုကကိုအဖွဲ့နဲ့ကိုဟိုနော်ဟိုကိုလည်းလုပ်ငန်းကိုင်ရင်းနဲ့ဒီလုပ်ငန်းတွေ process တွေသိမယ်သူတို့ရဲ့ challenge တွေသိမယ်သိတဲ့အခါကျလို့ရှိရင်ဒီ problem statement အပေါ်မှာ blue solution ထုတ်မလဲဆိုတာကိုကျွန်တော်တို့ကစပြီးတော့အာကျွန်တော်တို့ဟိုကိုရဲ့solution အတွက်ကိုစလုပ်လို့ရပြီပေါ့နော်အချိန်လဲ2လလောက်ရတဲ့ဒါဖြစ်တဲ့အတွက်ကြောင့်နောက်ဆုံးမှာတော့ကျွန်တော်တို့က prototype ပေါ့နော်အနည်းဆုံး prototype လေးမြင်ရပူကောင်းမယ်နောက်ပြီးတော့နောက်ဟို pitch deck ပေါ့နော် pitch deck ကျွန်တော်တို့ပါမယ်ပေါ့နောက်ဆုံး pitch လုပ်ပါမယ်ပြီးတော့ prototype ဖြင့် prototype ပြပူကောင်းတယ် prototype လို့ပြောတဲ့အခါမှာကျွန်တော်တို့ကဒီ solution ကမျိုးစုံထွက်လာနိုင်တယ်ပေါ့နော်ဟို technology နဲ့ပတ်သက်တဲ့ tech solution လည်းဖြစ်ကောင်းဖြစ်နိုင်တယ်လို့တခြားtech solution မဟုတ်ဘူး social innovative ဖြစ်တဲ့ solution လည်းဖြစ်နိုင်တယ် like เนาะတခြားအဲ့လို idea ဟိုကလည်းဖြစ်နိုင်တယ်ဗောနော် idea ဆိုရင်ဆောင်မှအဲ့ idea ကိုဖော်ပြနိုင်တဲ့ prototype မျိုးကျွန်တော်တို့လုပ်လို့ရတယ်ဗောအဲ့အချိန်အများကြီးရတာဟုတ်အဲ့တော့အားလုံးအဲ့လိုမျိုးစဉ်းစားဖြစ်ပြီးဆိုတော့မှကျွန်တော်တို့နောက်ဆုံးကျွန်တော်တို့ဒီအဲနောက်ဆုံး challenge ပေါ့နော် pitch ကြီးပဲခေါ်ကြပါလို့ဗောနော် pitch လောက်ရမယ်လုပ်ပြီးွားရင်တော့ idea မှအကောင်းဆုံးအဖွဲ့လေးကိုကျွန်တော်တို့ကအာဆောဆော awards တွေကျွန်တော်ပေးဖို့အဲကျွန်တော်ရှိရပါတော့ awards တွေကတော့အာကျွန်တော်အခုဒီတနင်္ဂနွေစကန်ဒီကြလို့ရှင်ဗားတွေရှိရဆိုတာကိုတိကျကျွန်တော်ပြန်ပြီးကြီးညာသွားမှာပါအဲကျွန်တော်အခုတော့အကြံပြင်းပြောလို့ရတာတော့တချို့အဲ incentive တွေပေါ့နော်ဟိုကိုကနေတနင်္ဂနွေကြောင်းတက်ချင်တယ်ဆိုရင်ကျွန်တော်တို့အခုဒီ program နဲ့ပူးပေါင်းပါဝင်လာမယ်အဲဒီ institution တွေနဲ့ကျွန်တော်တို့ပြန်ချိတ်ပေးမယ်အဲကိုစိတ်ဝင်စားတယ်ဟိုကဖြစ်တယ်ဆိုလို့ရှိရင်ကိုတွက်တက်လို့ရမယ် scholarship တွေအဲခုန discount လို့ဟာမျိုးတွေကျွန်တော်တို့ပေးမယ်ပေါ့နော်အဲနောက်တစ်ခုကတော့ဟို
အဓိကတော့ကျွန်တော်ဒီ program ရဲ့ဟာဒီ main ဟိုဟာက capacity building ပေါ့เนาะ skills ပေါ့ဆိုတော့ကျွန်တော်တို့သင်ကြားပေးသွားမယ့်အထဲမှာကိုရှေ့လျှောက်အသုံးဝင်သွားနိုင်မဲ့ဒီ skills တွေကိုကျွန်တော်တို့သင်ကြားပေးဖို့ကျွန်တော်တို့စီရည်ရထားပါတယ်ဥပမာdigital ဥပမာ marketing လို့ဟာမျိုး digital marketing လို့ဟာမျိုးပေါ့နော်အဲပြီးရင်တော့ entrepreneurship လို့ဟာမျိုးကြီးလည်းပါမယ်နောက် design thinking ပေါ့ဒါမျိုးလေးအာကိုရဲ့ရှေ့လျှောက်ပေါ့နော်ပြီးတော့ soft skills or technical skills or cover ဖြစ်မဲ့ဟာမျိုးလေးတွေကျွန်တော်တို့အဲစဉ်းစားပြီးတော့အဲကျွန်တော် training လုပ်သွားပါမယ်အဲ့တော့ဒီ skills တွေကခုန SME တွေနဲ့ intern လုပ်တဲ့အချိန်မှာလည်းဟိုတခါတည်းအသုံးချလို့ရချင်လည်းရသွားနိုင်တယ်ဥပမာ digital marketing လို့ဟာမျိုးဆိုလို့ရှိရင်ကိုကအဲ့ဒါကိုကိုဘာဖြစ်တယ်ဆိုရင်သူတို့ကူပေးလို့ရတာမျိုးရှိနိုင်တယ်ပေါ့။ဒါတော့ဥပမာအနေနဲ့ပြောပြရအောင်နော်။တခြား skill set တွေတခြားဟိုအရာတွေလည်းကျွန်တော်စဉ်းစားထားရှိတယ်။ဆိုတော့အဲ့လိုပုံစံလေးသွားပြီးနောက်ဆုံးကြရင်တော့ winner ကိုအဲဒီ incentive တွေကျွန်တော်တို့ awards တွေကျွန်တော်ပေးပါမယ်။monetary prize ကပါတော့ပါမယ်။ဒါပေမဲ့ monetary prize ကိုကျွန်တော်တို့ကအဓိကထားတဲ့ program မျိုးမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့အပျော်သဘောပေါ့လေ monetary ဟာလေးနည်းနည်း season ပေးမဲ့ဟာတော့ရှိပါတယ်။အဲဒါကတော့နောက်ဆုံး awards အင်းနဲ့ကျွန်တော်ပေးမယ်ဟာပါဆိုတော့အဓိကတော့ internship ရဲ့နာအဲကျွန်တော်တို့ဒီ charge institution တွေကနေပြီးတော့ဟိုဖြစ်မဲ့ဒီ incentive တွေပေါ့နော် scholarship လိုဟာမျိုးပါနိုင်တယ်အဲကျွန်တော် discount လိုဟာမျိုးပါနိုင်တယ်နောက်ဆုံးတစ်ခုကတော့ဒီ mandatory ပေါ့နော်ဟို price ပေါ့အဲ့ဒါကတော့အဲကျွန်တော်တို့အနေချင်းဟိုကအနေနဲ့ပေါ့အပျော်သဘောအနေနဲ့ထည့်ထားတာရှိပါတယ်အဲ့တော့နောက်ဆုံးဒီ solution ကိုကျွန်တော်တို့အကောင်ဆုံးရွေးထုတ်ပြီးရင် SME တွေအနေနဲ့လည်းသူတို့ဒါကိုအဲတုံးကျင်တယ်ဆိုလို့ရှိရင်ဆက်ပြီးတုံးလို့ရသွားနိုင်တယ်ဟာလေဒါဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်လည်းဒီ solution ဒီ winner နဲ့အလုပ်တွဲပြီးဒီ solution ကို account ထဲပေါ်သွားမဲ့ဒါပေါ်ကျခွင့်ရည်တွေလည်းဖြစ်ပေါ်လာကောင်းဖြစ်ပေါ်လာနိုင်တယ်ပေါ့နော်ဆိုတော့ဒါဒီသဘောလေးနဲ့ကျွန်တော်တို့က program မျိုးဖန်တီးလိုက်တာပါနောက် slide လေးတစ်ခုကြောင်းပြပါဦးဒါတော့ခုနပြောတဲ့ opportunity စီကျွန်တော်ကကဘာတော့လုတ်လိုက်ပါပြီเนาะဆိုတော့ဒီ entrepreneurship နဲ့ပတ်သက်တဲ့ skill စီ soft skill စီနောက်တခြား technical skill စီပေါ့เนาะကိုအသုံးဝင်သွားမယ်အဲ company ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လည်းကိုယ်ပိုင်လုပ်ငန်းလုပ်ချင်တယ်ပဲဖြစ်ဖြစ် project management လို့ skill စီပါခြင်းလည်းပါမယ်အဲတဘောကအဲ့လိုမျိုးပေါ့เนาะပြီးတော့အခုဒီ session ပြီးသွားတဲ့အခါမှာလည်းဟိုတချို့ဘလို့ဟိုဟာမျိုးတွေတင်ကြားခြင်းလဲဆိုတော့ expectation ပေါ့เนาะရှိရဆိုရင်အကြံပြုလို့ရပါတယ်ပေါ့เนาะအဲခဏနေကြိုက်ပြောကြတယ်ဆိုတော့အဲ့ဒါဟာ skills ပိုင်းပေါ့เนาะနောက်တစ်ခုကတော့ work experience နဲ့ကျွန်တော်တို့ဒီတခြားဒီတကယ်တမ်း business တွေနဲ့လုပ်ကြည့်တဲ့အခါမှာကိုကအများကြီးဟိုသိလာမယ်လေဥပမာ business communication လို့ဟာမျိုးเนาะဘယ်လိုလုပ်ရမလဲဆိုတဲ့ဟာမျိုးသိလာနိုင်တယ်အဲ့တော့ကိုရဲ့အဓိကတော့ future အတွက်ကိုဒါကိုဟို ready လုပ်ပြီးတဲ့သဘောပေါ့နော်ဒီ leader တွေဖြစ်လာမဲ့လူငယ်တွေအဲ့လိုမျိုးပေါ့နော် talented လူငယ်တွေကိုကျွန်တော်တို့က skills ဟိုလုပ်ပေးလိုက်တယ် equip လုပ်ပေးလိုက်တဲ့သဘောပေါ့ဆိုတော့ program အနေနဲ့ကတော့လောလောဆယ်အကြံပြင်း25နဲ့30ကြာရွေးဖို့တော့စဉ်းစားထားတယ်အဲအဲ့ဒါတော့ဒါ minimum 25 or maximum 30ပေါ့နော်အဲ့တော့ဘယ်လိုဖြစ်လာမလဲဆိုတာကိုကျွန်တော်တို့ပြန်ပြီးတော့ announce လုပ်ပေးပါမယ်Now slide လေးတစ်ခုပေးပါဦးဒါတော့အကြံပြင်းပေါ့နော် training တွေသွားမယ် internship လုပ်မယ်ကျွန်တော်တို့ challenge မှာကျွန်တော်တို့ကြိုင်ကြမယ်ပေါ့နော် Now slide skill building training မှာတော့ဆောစောရှင်းပြသွားတဲ့ဟာတွေပါပဲဟိုက leadership လိုဟာမျိုးတွေကျွန်တော်တို့စဉ်းစားရတယ်เนาะ creative thinking ဆိုရင်လည်း creative thinking design thinking ပေါ့နော်ဆိုတော့ဒါလေးဆိုလို့ရှိရင်ဒါ marketer တွေအဲ designer တွေတကယ်ဟို program ဖန်တီးမဲ့လူတွေတခြားပေါ့နော်အဲ့လိုဟို project manage လုပ်မဲ့လူတွေဒါတွေသူတို့ဒီလို skill တွေအတွက်အသုံးဝင်မဲ့ဟာတွေပေါ့နော်အဲနောက်တစ်ခုကဒီ business communication business writing လို့ဟာမျိုးတွေနောက်နည်းနည်းလေး technical ဆန်တဲ့ training skills ဆိုဟာမျိုးတွေရတော့ digital နဲ့ပတ်သက်တဲ့ skills တွေကဟိုပါကောင်းပါနိုင်တယ်ပေါ့လေdigital marketing ဟာမျိုးဆိုလို့ရှိရင်လည်းအပြင်ခုအတွက်အသုံးဝင်တယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတွေလည်းကျွန်တော်တို့စဉ်းစားထားတယ်အလုံးရက်ကတော့ကျွန်တော်တို့က2လကိုတပတ်ကို2ရက်နဲ့ဆိုလို့ရှိရင်ကျွန်တော်တို့16 session ရှိတယ်ပေါ့နော်16 session အဲနည်းနည်းလေး full day ပုံစံမျိုးတော့တွားရနိုင်မယ်ပေါ့
full day ဆိုတာကဥမာ9 to 4 4 4 9ခွဲလောက်ထိပေါ့အဲ့လိုအလိုမျိုးလေးပေါ့အဲ့ဒါမှလည်းကိုကပြပြကိုကသင်ကြားလို့ရမယ်ပြီးတော့ physical training ဖြစ်မယ်ပေါ့နော် online မဟုတ်ဘူး physical training နေရာတစ်ခုမှလာတက်ရမယ်ပေါ့အဲ့လိုလေးကျွန်တော်စီစဉ်ထားပါတယ်အာ next slide တစ်ခုပြောင်းပါ so internship opportunity internship activity အနေနဲ့ကတော့အာကျွန်တော်တို့3ရက်လောက်ကိုမှန်းထားရဆိုပြီးမှဒါကတော့ company ရဲ့ requirement ပေါ်မှာမူတည်ပြီးတော့နည်းနည်းတော့ပြန်ညှိရမှာပေါ့နော်သူတို့ဘယ်လိုသွားခြင်းလဲဆိုတဲ့ဟာတကူတော့မူတည်ရဒါပေမဲ့ကျွန်တော်အခုအကြမ်းပြင်းဒါဟို program စပြီးတော့ design လုပ်တဲ့အခါမှာအကြမ်းပြင်းထည့်ထားတဲ့ဟာတော့တစ်ပတ်3ရက်လောက်ဆိုတဲ့ဟာမျိုးနဲ့ထည့်ထားတကယ်တမ်းအဲ့လိုလည်းဖြစ်ချင်းမှလည်းဖြစ်မယ်ပေါ့နော်သူတို့ရဲ့ဟို requirement ဘယ်လိုပေါ့ဆိုတဲ့ပုံမှာမူတည်ပြီးကျွန်တော်တို့လည်းပြန် adjust လုပ်ရမယ်ဟာရှိကောင်းရှိနိုင်ဒါပေမဲ့အခုလည်းတော့အကြမ်းပြင်းအဲ့လိုတော့မှတ်ထားလို့ရတယ်အာကျွန်တော်တို့အာ now slide ပြောင်းလိုက်ပါဆို timeline ကတော့time challenge ဟို accommodation ရဲ့ဟာကတော့နှစ်ရက်ဖြစ်မယ်ပေါ့နော်ပထမတစ်ရက်ကကျွန်တော်တို့အဲဆိုတော့ prototype တွေနဲ့ဒီ page tag တွေနဲ့ကျွန်တော်တို့အာပြိုင်ရမယ်ပေါ့နော်ဒုတိယတစ်ရက်ကလည်းအဲလူကဗာပဲပြော25ရောက်ဆိုတော့အဖွဲ့က10ပွဲစေပွဲနဲ့အထက်မှာပါကောင်းပါလာနိုင်တယ် individual ကြီးလည်းပါမယ်ဆိုတော့တရက်ထင်းနဲ့လည်းပြီးချင်မှပြီးမယ်အဲ့တော့နောက်နေ့ဆက်ပြိုင်ရင်လည်းပြန်ရမယ်ပေါ့နော်နေ့တစ်ဝက်လောက်ပြီးရင်တော့ကျွန်တော်တို့ကနောက်နေ့တစ်ဝက်နောက်ဆုံးနေ့တစ်ဝက်ကိုတော့ကျွန်တော်တို့အာ awarding နဲ့ awarding ceremony လုပ်မယ်ပေါ့လေ networking လုပ်ရင်းနဲ့ပေါ့ဆိုတော့အဲ့လိုလေးနဲ့ကျွန်တော်တို့အဆုံးသတ်ပါမယ်အာဒီထဲမှာတော့ရေးထားတာပေါ့နော် showcase လောက်ရမယ်ကျွန်တော် workable prototype ပေါ့နော်ဒါမှမဟုတ်လဲ final solution ထုတ်နိုင်တဲ့လူဆိုလည်းကိုကောင်းတာပေါ့လေပြောရမယ် prototype ပဲဆိုင်ဒါပေမဲ့အနည်းဆုံးတော့ prototype လေးတစ်ခုထွက်လာတယ်ဆိုရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့ပြီးတော့ဟိုဒီကြားထဲမှာလည်းဒါတွေဘယ်လိုလောက်ရမလဲဆိုတာကိုကျွန်တော်တို့ဒီ skills training session တွေမှာသင်ကြားပေးသွားမယ်ပေါ့နော်ဥပမာ prototype ဆိုတာဘာလဲပေါ့တချို့လည်းသိချင်မှသိ prototype ဘယ်လိုလောက်ရလဲပေါ့ဒါမျိုးလေးဟိုထည့်ပြီးတော့ကျွန်တော်တို့ဟိုတင်ကြားပေးကောင်းမှာဖြစ်ပါတယ်အဲ next slide ကြောင်းပြပါဒါကတော့ eligibility criteria ပေါ့เนาะဘယ်သူတွေပါလို့ရလဲဆိုတော့ဟိုအများကြီး complicated မဖြစ်ပါဘူးကျွန်တော်တို့အသက်30အောက်ကိုလူငယ်လို့သတ်မှတ်တဲ့အတွက်ကြောင့်30အောက်ဟိုမိသူစုဝင်ပြိုင်လို့ရတယ်ပေါ့เนาะနောက်တစ်ခုကဒီလူငယ်တွေ entrepreneurship တို့ innovation တို့နောက်တစ်ခုကဒီ idea solution idea တွေဖန်တီးရတာကြိုက်တဲ့ဒီလူငယ်တွေအတွက်ကိုလည်းပူရွေတာပေါ့နော်ဒီလိုလူတွေဆိုရင်ပူပြီးတော့ work ခံပေါ့နော်နောက်တစ်ခုက lossy ဒီတခြားပေါ့တခြား opportunity တွေပေါ့ internship လိုဟာမျိုးတွေအဲဒီ skill building ကိုပြည့်ကျင်နေဆိုဟာမျိုးဆိုလို့ရှိရင်လည်းဒီ challenge program လို့ခေါ်ပါတော့နော်ဒီ challenge program နဲ့ပူပြီးတော့ kait ညီတယ်အဲနောက်တစ်ခုကတော့ commitment ပါပဲအရေးကြီးဆုံးကတော့ကျွန်တော်ဒီနှစ်လ commit two months ဟို program ဖြစ်တဲ့အတွက်ကြောင့်အဲခုန skills တွေလည်းတင်ရမှာဖြစ်တယ် intern တွေလည်းလောက်ရမှာဖြစ်တဲ့အတွက်ကြောင့် commitment လေးကတော့အရေးကြီးပါတယ်အဲ commitment ပြီးနိုင်ဖို့ပဲကျွန်တော်တို့ဟိုအဲပို့ပြီးတော့ဟိုဖြစ်တာပါနော် commitment ပြီးနိုင်တဲ့လူဆိုလို့ရှိရင်တော့ကျွန်တော်တို့ပို့ပြီးတော့ဦးစားပေးပါတယ်အဲဆိုတော့ training တွေက full time လည်းဖြစ်နေတယ်အဲဒါကျန်တာတော့ဒါ continuous learning လုပ်ချင်တဲ့လူ self improvement လုပ်ချင်တဲ့လူတွေဆိုလို့ရှိရင်အဲဒါဒီ program မှာတင့်တော်တယ်ပေါ့ဆိုတော့နောက်ဆုံးကြရင်တော့ကျွန်တော်တို့ recognition ပေါ့နော်အဓိကတော့ကိုရသွားမှာ skill စီလည်းရသွားမယ် recognition က not only from SME ပေါ့နော် development partnership ဘယ်လိုမျိုးဆန္ဒကိုဆောင်ရွက်ပြီးတော့တက်ရှိပါတယ်ရေကမန်ဒေးရှင်းတာတခုလည်းနေတယ်မဟုတ်ဒီဟိုဒီအဲ့ဒီဟိုလေးတွေကကျွန်တော်တို့ဒီကေကောင်းအစံချက်တခုဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ် hello oh hello oh sorry
လိုင်းပြတ်သွားရအောင်လို့ဒါကတော့ခုနပြောခဲ့တဲ့ဟာတွေပဲဆိုတော့လေကျွန်တော်ကြော်လိုက်ပါမယ်နော်ထပ်ပြီးတော့ကြော်လိုက်ပါအောင်နောက် slide တကူထွားလိုက်ပါဆိုတော့ဒါကတော့ timeline ပေါ့နော် timeline ကိုအတူတူပြန်လုပ်ထားတာအခုလောလောဆယ် onboarding လုပ်နေတယ်ပေါ့နော် pattern စီ onboarding လုပ်နေတယ် call for application လုပ်နေတယ်ပေါ့နော်အဲပြီးတော့ September second week လောက်ကတော့ဟိုလုံးဝမှန်ထားတယ်ပေါ့နော် second week လောက်မှာစပြီးတော့ဒီ training တွေကိုစမယ် Novemberfirst week လောက်တီဖြစ်မယ်ပေါ့နော် November ပထမဘက်လောက်တီဖြစ်မယ်ဆိုတော့ September October November ပေါ့ September ဒုတိယဘက်လောက်ကစပြီးတော့ October တစ်လလုံးဖြစ်မယ်နောက် November အဲလာဇန်လောက်မှာပြီးမယ်ပေါ့လေပြီးနိုင် November လာဇန်ပြီးပြီးတော့3-4ရက်လောက်ခြာပြီးသွားရင်ကျွန်တော်တို့အဲဒီ2ရက်တာအဲဒီ innovation challenge ကိုကျွန်တော်တို့လုပ်မယ်ပေါ့နော်ဒီလူတွေနဲ့ပဲကျွန်တော်တို့လုပ်ပါပါနောက် next slide လေးကြောက်ဆိုတော့ဒါကတော့ဒီ program apply လုပ်ဖို့ပေါ့เนาะဒီ QR code ဖတ်ပြီးတော့ link ကိုတားလိုက်သွားလို့ရတယ်လို့ကျွန်တော်တို့ Facebook page မှာလည်းအဲသွားရှာလို့ရပါတယ် program ကိုဟိုဒေးစိတ်ဟိုဖြစ်မယ်ဆိုလို့ရှိရင်ပေါ့เนาะဆိုတော့အဲတခြားသိကျင်တဲ့ဟာလေးမေးချင်တာရှိရင်တော့အောက်မှာကိုဖုန်းမြတ်ကျော်ရဲ့ဖုန်းနံပါတ်နဲ့ medicine ထွေရဲ့ဖုန်းနံပါတ်ရှိပါတယ်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ yangon@impact.net email ကိုကျွန်တော်တို့ပို့လို့ရပါတယ်အဲ့တော့ကျွန်တော်တို့ question and answer session လေးကိုတော့လိုက်ပါမယ်မေးချင်တာဒီရှိရယ်ဆိုရင်မေးလို့ရပါပြီခင်ဗျာဟောဘယ်သူများဘာတွေမေးချင်တာရှိလဲပေါ့နော်အားလုံးလူ30လောက်တော့ရှိရယ်ဆိုတော့လေတရားရောက်တော့မေးခွန်းတော့ရှိမှာပါအားမနာကြပါနဲ့မေးလို့ရပါတယ်လွတ်လွတ်လပ်လပ်ကိုမွင့်လင်းလင်းကိုသိကျင်တာလေးဟုတ်ပြောပါခင်ဗျဟုတ်ဟာဒီ internship ကကြတော့ဘယ်ချိန်တော့စမှာလဲမသိဘူးတင်နေနဲ့အဲ့ဒီဟိုပါပဲပေါ့ဟို September ဒုတိယဘက်လောက်ကိုပဲဖန်ထားပါတယ်ဟောအားလုံးtraining or internship ကဟုတ်တယ်ဟုတ်တယ်ဒါကလည်း parallel ဖြစ်အောင်ပေါ့နော် parallel ဖြစ်အောင်ပြီးရင်တော့ဒီအဲ့ဒီနှစ်လတာကာလအတွင်းမှာကို့မှာအဖွဲ့ရှိရဆိုလို့ရှင်လဲကို့အဖွဲ့နဲ့အဲ့ဒီသင်တန်းစတာနဲ့ကျွန်တော်တို့အဲ့ problem statement ကိုကျွန်တော်တို့ပေးလိုက်ပါဘောနော်ဆိုတော့အဲ့မှာ AACC ကို့အဖွဲ့နဲ့ဒါကို solution ကိုထိုင်ထုတ်လို့ရတယ်နှစ်လအချိန်ရမယ်ဒါမဲ့လည်းဟိုပေါ့ဟိုဖြစ်စေချင်တာကတော့အဲဒီ SME တွေနဲ့ကိုကလုံရင်းကြိုင်ရင်းနဲ့ပေါ့နော် MNC လုံရင်းကြိုင်ရင်းနဲ့သူတို့ရဲ့ process တွေကိုကပိုနားလည်သွားမယ်ပေါ့နော်ပို့ပြီးတော့အဲချိန်နေပူတည်သွားမယ်ပေါ့အဲကြတော့ကိုထုတ်တဲ့ solution ကလည်းနည်းနည်းပူကိုကဖြစ်မှာပေါ့ဆိုတော့အဲ့ဒီရွယ်ချက်နဲ့ကျွန်တော်တို့က season ထားတာပေါ့နော်ဆိုတော့ဟိုဟာဒီ chat box ကတော့ free to apply ဆိုတော့ဟုတ်ပါတယ်ဒါကကျွန်တော်တို့ development ဟိုဟာဟိုအဖေါ်မလဲ program တခုဖြစ်တဲ့အတွက်ကြောင့် free to apply မှာအဲဒါကြောင့်အဲတခုရှိတာကတော့ကျွန်တော်တို့ဒီ participant တွေကိုတော့ data လေးအဲရွေးချယ်စီစစ်ရွေးချယ်သွားမယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုဒီ program တခုရဲ့တန်ဖိုးကဒါဟိုဘယ်လိုပြောရမလဲကြီးတယ်ပေါ့ကြီးတဲ့အတွက်ကြောင့်ဘယ်လိုလဲပြောတန်ဖိုးထားစေခြင်းနဲ့တန်ဖိုးထားတဲ့လူတွေကိုပို့ပြီးတော့ဦးစားပေးမဲ့ရွေးချယ်သွားမယ်ပေါ့နော်အဓိကတော့ commitment ပေါ့အဲ commitment ကိုကြည့်သွားပါဟုတ်ဒီလက်ထောင်လာတဲ့ဦးစရာဖြူဟုတ်ကဲ့ဟောဆရာဟောလေကျွန်တော်သိချင်တာကြောင့်ကျွန်တော်တို့ဒါကြောင့်ရှောက်တဲ့သွားတယ်များပါဆိုလေအခုရှောက်ထားတဲ့လူတွေကအဲ့လိုမျိုးပါမပါပေါ့အဲ့လိုမျိုးဟာတွေကကျွန်တော်လေဘလို့ဟိုဘယ်တော့တော့အကြောင်းပြမယ်လေပေါ့ပြီးသွားလို့ရှိရင်ဒီဟိုခုနကတော့ပြောရတယ်မှာပါလို့အဓိကရွေးချယ်တဲ့အပိုင်းမျိုးကြလို့ရှိရင်ရောဘလို့ဘိုင်းနေကြည့်ပြီးသွားလို့ရှိရင်အဓိကဟိုရွေးချယ်သွားမလဲပေါ့အဲ့လားလေးချက်တော့ဒီကျွန်တော်ပြောလို့ရှိရင်အေးကာလာတဲ့သူဟိုဟာဆိုတော့သူက2လလောက်ဆိုတော့လေသူရဲ့အဲ့လိုမျိုးဘယ်လိုပြောမလဲအေးလောက်ကမဲ့ဟိုဟာတွေကကြတော့ဘယ်လိုပြောဟိုလေခုနကရက်တော့တေးချလို့ရတယ်ဒါပေမဲ့ကျွန်တော် line မကောင်းတကောင်းဖြစ်နေလို့ကျွန်တော်တေးချမချလိုက်ရလို့အဲ့လားလေးပြန်ပြီးတော့နည်းနည်းလေးပြောပြလို့ရနိုင်မလားဗျဟုတ်ကဲ့အာကျွန်တော်တို့ဟို application ပိတ်မှာကတော့
ဟိုကျွန်တော်နှစ်ရက်နေ့မှာကျွန်တော်တို့က application ပိတ်မှာပေါ့နော်စက်တင်ဘာ2ရက်နေ့မှာပိတ်မယ်အဲပြီးတော့ဒီဒီ9ရက်နေ့ကနေ9ရက်နေ့ကိုကျွန်တော်တို့ကဟိုဟာလုပ်မယ်ပေါ့လေ sorry 9ရက်နေ့9ရက်နေ့တော့မဟုတ်9ရက်နေ့ကနေ9ရက်နေ့လောက်ထိပေါ့ဒီ10 to 10 to sorry 3ရက်နေ့ကနေ9ရက်နေ့လောက်ထိကိုကျွန်တော်တို့ application တွေအကုန်လုံးစီစစ်သွားမယ်ပေါ့နော်5 6ခွန်မှာကျွန်တော်တို့ interview တွေလည်းနည်းနည်းလုပ်မယ်ပေါ့လေရွေးချယ်reach ရသွားမဲ့လူတွေပေါ့စကားတင်ဟိုဟာကိုကျွန်တော် interview လေးတွေနည်းနည်းလုပ်ချင်ပါတယ်အဲ့ဒါပြီးသွားရင်တော့ကျွန်တော်တို့ကအဲခုနှစ်ရက်6ရက်9ရက်လောက်ဆိုရင်6ရက်နေ့လောက်ဆိုလို့ရှိရင်တော့အဲရွေးချယ်ခံရတဲ့လူတွေဟိုဟာဖြစ်ပြီပေါ့နော်အဲဆိုတော့ဟို12ရက်နေ့လောက်မှာကျွန်တော်တို့ကတော့ကျွန်တော်တို့ program စနိုင်ဖို့ကျွန်တော်တို့စီစဉ်ထားတယ်ပေါ့နည်းနည်းလေးတော့ကတ်တယ်ဆိုပေမဲ့လေကျွန်တော်အဲ့ဒါကြောင့်လည်းတခြားဟိုဟာကိုလည်းဟိုဟိုဟာဖြစ်အောင်လို့ပါကောင်းလေနည်းနည်းကြိုပြီးတော့ပြင်ဆင်လို့ရမဲ့အဲဟာလေး announcement လေးကြီးလဲကျွန်တော်တို့ဒီကြားထဲမှာပူပို့ဟိုပို့ပေးမယ်ပေါ့နော်အဲဆိုတော့ကျွန်တော်တို့နှစ်ရက်ကစီစဉ်ထားတာကတော့တပတ်မှာပထမနှစ်ရက်ပေါ့နော်ဥမာ7/23ပေါ့စက်တင်ဘာ7/23ဆိုရင် training skills training အဲနှစ်ရက်ဖြစ်မယ်အဲ့တော့14/15/16မှာကြာရင် SME တွေနဲ့ intern လုပ်ဖို့ပေါ့နော်အဲ့လိုလေးကျွန်တော်တို့စဉ်းစားထားတယ်အဲ့ဒါအဲ့လိုပုံစံနဲ့ကျွန်တော်တို့ကအပတ်စဉ်အပတ်စဉ်သွားမှာအပတ်တိုင်းရှိမယ်စနေတနင်္ဂနွေကလွဲလို့ပေါ့နော်အပတ်တိုင်းရှိမယ်ဘယ်လောက်ထိလဲဆိုရင်တော့ November ပထမဘက်ထိကိုကျွန်တော်တို့သွားမှာပေါ့ပြီးလို့ရှိရင်တော့ November ဒုတိယဘက်ထဲမှာအဲ့ဒီ Innovation Challenge ကျွန်တော်တို့လုပ်ပြီးတော့ဒီ program အဆုံးသတ်သွားမှာပေါ့နော်အမေတချို့ဒီဒီ partner တွေရဲ့ဟိုဟာအရဆိုလို့ရှိရင်တော့ဒီ SME တွေ MNC တွေပေါ့နော်သူတို့ရဲ့ဟိုဟာအရဆိုလို့ရှိရင်တချို့ကြတော့ဟိုအဲinternship ကိုဟိုဘောဒီဒီ HR process နဲ့ဖြတ်ပြီးတော့ခန့်ရတဲ့ပုံစံမျိုးရှိတဲ့အတွက်ကြောင့် internship ဆိုရင်တချို့ကြောင့် 3 လသွားတာမျိုးရှိတယ်အဲ့လိုဆိုရင်တော့ 3 လဆက်ပြီးလုပ်နိုင်တဲ့လူတွေနဲ့ညှိပြီးတော့ဟိုဟိုဘောဖြစ်သွားပါတော့ဆိုတော့အဲ့လိုလေးတော့ကျွန်တော်တို့စီစဉ်ထားတယ်စီစဉ်ထားတယ်ဆိုတော့ဒီဘက်ကဟို participant တွေအနေနဲ့ရောအဲ့ဒီအပေါ်မှာဘလို့ဟိုထင်လဲပေါ့เนาะဘလို့အမြင်ရှိလဲပေါ့အဲ့ဒါလေးလည်းအကြံရှိအကြံပြုချင်တဲ့ဟာရှိရင်လေဟိုဟာဟိုအီးမေးလ်နောက်မှအီးမေးလ်နဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်အခုဒီ chat box ထဲမှာပဲဖြစ်ဖြစ်ပြောလို့ရပါတယ်ဆိုတော့ကျွန်တော်တခြားလူတွေမေးခွန်းလည်းဆက်ပြေလာမှာဟိုဟာအဆင်ပြေလားမသိဘူးဒီဒီဥစ္စာလေးကျွန်တော်ဖြေတာနောက်ဘာကြံခဲ့သေးလဲမသိဘူးကိုစီရဖြူဟာဟုတ်အဆင်ပြေပါတယ်ဗျာဟုတ်ပါလေသူကအဲ့ဟိုပါပေါ့ကျွန်တော်တို့ဆိုအဖွဲ့ရှိရယ်ပေါ့နော်3ယောက်ရှိရယ်ဆိုတော့လေအဲ3ယောက်လုံးကရှောက်ဖို့လူလာပြီဗျာဟုတ်တယောက်တည်းရှောက်ရင်အဆင်ပြေလာဗျာအဲ3ယောက်လုံးရှောက်ပေးတာဘူကောင်းပါလေကျွန်တော်တို့ကအဖွဲ့တစ်ဖွဲ့လဲဆိုတာတော့ပြီးမှစီစစ်ပြင်ပြန်ပြန်ဟိုပါဖြစ်တာပေါ့နော်ဒါပေမဲ့3ယောက်စလုံးရဲ့စင်ရင်းဝင်နေမှပဲကျွန်တော်တို့ကဟိုဟိုလုတ်ပြီးလို့ရမှာဟုတ်ဆိုတော့3ယောက်စလုံးပြန်ရှောက်ပေးပါမယ်နော်ဟုတ်ဒါပေမဲ့အဖွဲ့နာမည်ကိုတော့အတူတူပဲထည့်ပေးပါအဲဆိုရင်တော့ကျွန်တော်တို့သိပါတယ်အဲ့ဒါဆိုရင်နောက်တစ်ခုကအဲ group line မဟုတ်တဲ့ individual နဲ့ join တဲ့အခါအဆင်ပြေလားဆိုတော့အဆင်ပြေအောင်ကျွန်တော်တို့လုပ်ပေးပါမယ်။တချို့ကြတော့ individual အနေနဲ့ပဲသွားကြင်တာရှိပါတယ်ဆိုတော့လေ။အဲတခုရှိတာပေါ့ group ကအဲပြီးတော့ဒီ group ကြောင့်တို့ individual ကြောင့်တို့ဆိုပြီးတော့ပူတာဝမဲ့ဟာပူနာဝမဲ့ဟာဘာမှမရှိဘူးပေါ့နော်။ဆိုတော့ဟိုတခုပဲ group တမားတွေကတော့ထုံးစံအတိုင်းဟိုတယောက်တည်းလောက်ရတာတက်စားရင်တော့သူတို့ကတော့နည်းနည်းပို့ပြီးတော့ဟိုဖြစ်တာမျိုးရှိတယ်ဒါပေမဲ့တယောက်တည်းကြတော့ဘာကောင်းလဲဆိုတော့ဟို solution ထုတ်တာတို့ဟိုလုတ်တဲ့အခါမှာပုံမြန်တာပေါ့ group တမားကတော့ discussion လုတ်ရတာမျိုးရှိတယ်တယောက်နဲ့တယောက်ပြန်ညှိရတာမျိုးရှိဒါတွေကတော့ဒါသူ့ရဲ့ပုံစံပေါ်မှာမူတည်ပြီးတော့အဲကွဲပြားသွားမှာပေါ့နော်ဒါပေမဲ့ group ကတော့ပို့ကောင်းပါမယ်ဆိုတာလည်းတစ်ချက်ဟိုဆုံးဖြတ်ထားလို့မရဘူး individual လည်းကောင်းခြင်းကောင်းပါ individual မဟုတ်ပဲね group ကလည်းကောင်းရင်ကောင်းပါပဲဆိုတာကတော့ရှိမှာပဲလေဆိုတော့နောက်တစ်ခုကစောစောကလို့ပေါ့เนาะဟို group ပြီး individual ကဒါတစ်ခုပေါ့လေနောက်ဆုံးအဲ့ဒီကောင်အတွက်ကိုကျွန်တော်တို့ကဒီ mandatory price ကိုအပြော်သဘောလောက်ပဲပေးထားတာတကယ်တမ်းလူငယ်တွေအတွက်ရစေချင်တာကတော့ခုနတခြား incentive တွေနဲ့ဒီ internship opportunity ရယ် skills ရယ်ပေါ့เนาะဒါကိုကျွန်တော်တို့ရစေချင်တာပေါ့အဲ့တော့အဲ့ဒီဟာလေးတွေကိုပို့ပြီးတော့ဟိုဖြစ်စေချင်ပါတယ်အ
အဲ့တော့ individual အနေနဲ့လည်း individual ရှောက်ရလို့မဟုတ်ဘူး group တခြား group အဖွဲ့တွေ group ဖြစ်ဖို့ပေါ့နော်ဟိုကလုပ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ပြန်ဖွဲ့စည်းပေးမယ်ပေါ့အဲ့ချိန်ကျရင်တော့ဆောစောဟိုကိုလိုက်နာမယ် sequence လေးတွေရှိမယ် group ဆိုလည်း group sequence လေးတွေတော့ကျွန်တော်ပြန်ထပ်ထုတ်ပေးပါမယ်အဲ့တော့ဒါကျွန်တော်တို့လည်းဒီလွန်ခဲ့တဲ့ခုနှစ်နှစ်မှာ hackathon တွေလည်းအများကြီးလုပ်ပူရယ်လူ3-4ရာလောက် hackathon တွေလည်းကျွန်တော်လုပ်ပူရယ်ဆိုတော့ဒီအတွေ့အကြုံတခုတော့ရှိတယ်ပေါ့နော်အဲ့တော့ IC mean sequence လေးတွေလိုက်နာရဆိုလို့ရှိရင်တော့တခြားပြဿနာကြီးတော့မရှိပါဘူးနောက်တစ်ခုက focus ကလည်းခုနကို individual ရမဲ့လူတဦးတယောက်ချင်းစီရမဲ့ skills ပေါ့နော်ဒီဟာတွေဆိုတာ group လာလာ individual လာလာလေ skill building ကကို absorb လုပ်နိုင်မှာကိုရမဲ့ဟာမျိုးနောက်တစ်ခုက intern လုပ်တယ်ဆိုလို့ရှိရင်လည်းကို absorb လုပ်မှာကိုရမဲ့ဟာမျိုးဖြစ်နေတယ်နော်တော်တော်များများအကုန်ကဟို group နဲ့လာလာ individual လာလာဟိုတယောက်တဦးတယောက်ချင်းစီအကျိုးရှိမဲ့ဟာမျိုးပို့ပြီးဦးစားပေးထားတာပေါ့နော်ဒီဥစ္စာတော့နောက်ဒီနောက်တစ်ခုက paid internship တော့မဟုတ်ဘူးခင်ဗျာဒါကတော့paid internship ရေတော့ကျွန်တော်တို့ဟိုကလုပ်ပေးလို့ဘာခေါ်မလဲဂတိပေးလို့မရတဲ့ဟာမျိုးရှိတယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့ပြောကျွန်တော်တို့နဲ့ဒီ partner လုပ်နေတဲ့ဒီ SME တွေဟိုဟာတွေကတော့ဟိုဒါတော့အပြင်တော့ paid internship တော့မဟုတ်ဘူးပေါ့အဲ့တော့ဒါမဲ့လည်းoption များရှိလာနိုင်တာဆိုတော့ဒါကျွန်တော်တေချာအခုချိန်မှာတော့လို့မရသေးဘူးပေါ့နော်ဆိုတော့ဒါလည်းလောလောဆယ်မှတ်ယူထားဖို့ကတော့ဟို unpaid ပေါ့ unpaid ပင် internship ပဲဖြစ်ပါဘူးနောက်ဘယ်နှယောက်ကိုရွေးဝါမလဲဆိုတာကခုန25နဲ့30ကြားရွေးသွားတဲ့လူတွေအကိုလုံးကိုကျွန်တော်တို့ internship opportunity ရအောင်လို့ကျွန်တော်တို့ဟိုစူးစမ်းပေးမယ်ပေါ့နော်စူးစမ်းပေးမယ်ဆိုတာအားလုံးရအောင်ပေါ့အဲ့တော့ company တစ်ခုမှနှစ်ယောက်လည်းဖြစ်ချင်းဖြစ်မယ်တယောက်လည်းသွားလို့ရတာမျိုးလည်းဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်လို့၃ယောက်လည်းဖြစ်ချင်းဖြစ်မယ်ဒါကတော့ဒီ company ရဲ့ဟိုလိုအပ်ချက်ပေါ်မှာကျွန်တော်တို့ကပြန်ပြီးတော့ facilitate လုပ်ပေးရမှာဆိုတော့လေအဲ့ဒါကတော့အခုဒီ participant လာအခုရှောက်လာမဲ့ participant တွေဟို select ပေါ့နော် selected ဖြစ်လာမယ်ဟိုရွေးချယ်ခံရမယ့်လူတွေဘယ်သူမှမသိပေးမယ်ဒါကျွန်တော်တို့ကတစ်ထစ်ချအဲ့လိုမျိုးပြောလို့မရသေးဘူးဖြစ်နေရပါတယ်အဲ့တော့အဲ့ဒီဟာလေးကတော့on the way မှာအခုလိုလှုပ်ရင်းထဲမှာသူတို့နဲ့ညှိပြီးတော့သူတို့က9ယောက် provide လုပ်ပေးနိုင်တယ်ဆိုရင်လည်း9ယောက်ဖြစ်မယ်ပေါ့နော်အဲ့တော့9အဲ့9ယောက်ကတပွဲတည်းကဟာမျိုးလဲဖြစ်ချင်မှဖြစ်မှာအဲ့တော့အချိန်လေးပေါ်မှာမူတည်ပြီးကျွန်တော်တို့ဟိုပြန်ပြီးတော့ဟိုဖြစ်မှာပေါ့လေနောက်တစ်ခုကလက်ထောင်ထားတဲ့ဆရာကြီးအရင်ပြောပါအောင်ဟုတ် Hello ဆရာโอเคอ๋อโอเคหว่าเสียไอ้อินเน2ละ3ละအတွင်းမှာကျွန်တော်တို့ကချမ်းပြည်ဘက်ကမလို့เสียอ่ะဟာเสียတို့ဘက်ကဟိုနေရာထိုင်ခင်းအတွက်เนเน่စီစဉ်ပြီးလို့ရလာကြအဲစီစဉ်ပြီးมาတာကြဟာစီစဉ်တော့ဘုံဝင်လေးလေးပြောရရင်တော့လေအဲလုတ်ပေးချင်တာတွေရတော့ရှိတယ်အဲဒါပေမဲ့ဒီ program ကလေအဲ့ဒါကြောင့်ဟိုဟာလောလောဆယ်ရတော့ဒါရန်ကုန် focus ဆိုပြီးတော့ကျွန်တော်တို့ကခေါ်လိုက်တာဘာလို့ဆိုအဲ့ဒီ logistics ဟာလေးတွေကိုကျွန်တော်တို့မလုတ်ပေးနိုင်မှာစိုးလို့ပေါ့เนาะဆိုတော့အခုတော့ရှောက်တော့ရှောက်ထားတယ်ထင်တယ်နော်ရှောက်ထားရင်တော့ကျွန်တော်တစ်ချက်တော့ကြည့်ပေးပါမယ်ဟိုဘလိုမျိုးဟိုဖြစ်မလဲဆိုတာလေဒါပေမဲ့လည်းဦးစားပေးရတော့ရန်ကုန်နဲ့လူတွေဦးစားပေးပေါ့လေပြောရမယ်ပုံမွေလေးလေးပြောတာပါဆိုတော့လေဟုတ်ကဲ့အာအမဲ့လည်းအခုတစ်ချက်ကြည့်မယ်ပေါ့နော်ဟိုရှောက်တာတော့ရှောက်ထားလိုက်ပါကျွန်တော်ဒီ Star Partner ဖွဲ့စည်းနေတယ်လေချက်ကျွန်တော်တိုင်ပင်ရဖို့မှာဖြစ်တဲ့အတွက်ကြောင့်ဘာလို့ဆိုတော့2လလုံးအတွက်ကို Logistics စီစဉ်ပေးရတာမျိုးကြတော့နည်းနည်းလေးအခက်အခဲရှိနေတာမို့လို့ပါ။ဟုတ်ကဲ့ဗျ။ဟောအလားလေးမသိတာဗျ။ဆရာမဖြစ်ကျေးဇူးပါဗျ။ကျေးဇူးပါဟုတ်။နောက်ကိုအောင်သူကအောင်ထက်သူပြောပါခင်ဗျ။ဟောဟုတ်အဲ့မင်းမလို့ပါ။တော့ဟုတ်ကဲ့ဟုတ်။အာနောက်တစ်ခုက selection criteria ဆိုတော့selection criteria ကကျွန်တော်ပြောပြပါမယ်အားလုံးလည်းဟိုဖြစ်အောင်စောစောကအသက်30အောင်ဖြစ်ရမယ်နောက် commitment ပေးနိုင်တဲ့ရှင်းရှင်းဟိုပေါ့နော်ဟိုတကယ် main နေ major point နေပြောရမယ်ဆိုရင်အသက်30အောင်ဖြစ်ရမယ်အဲနောက်ဒီ commit ခုနကျွန်တော်ပြော timeline တစ်ခုကို commit ပေးနိုင်တဲ့လူဖြစ်ရမယ်အဲပြီးွားရင်တော့ကျွန်တော်တို့အဲ့ဒီမှာဟိုဖြည့်ခိုင်းထားတဲ့ဟာလေးရှိတယ်ပေါ့နော်ဥမာအခု SME တွေဘာတွေ challenge ဖြစ်နေလဲ
အကယ်၍အဲ့ဖြစ်နေတဲ့ challenge တကယ်မှာတကူကိုဘယ်လိုဖြေရှင်းမလဲဆိုပြီးမိကုန်လေးမေးထားတဲ့ဟာလေးရှိတယ်အဲ့ဒီရဲ့အသွားလာပုံမှာမူတည်ပြီးတော့လည်းကျွန်တော်တို့ရွေးချယ်သွားမယ်ပေါ့နော်ဆိုတော့တကယ်တမ်းအဲ့ဒီ၃ခုပါပဲဆိုတော့ CV လေး LinkedIn လေးမလိုပါဘူးတကယ်တမ်းကြာတော့လေအဲတခုရှိရပါတော့ကျွန်တော် interview ကျွန်တော်တို့လုပ်အောင်ပါပေါ့နော် interview လုပ်တဲ့အခါမှာလည်းအဲတချို့ကျွန်တော်တို့ due diligence နည်းနည်းလုပ်ချင်တဲ့ဟာလေးတွေနည်းနည်းပပရှိမယ်ပေါ့အဲ့တော့ CV တွေဟိုဟာတွေမလိုပါဘူးခင်ဗျအဲကျွန်တော် select pre selection ခေါ်မှာပေါ့နော် pre selection ထဲမှာပါမယ်ဆိုပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ interview ကျွန်တော်တို့ meet ဟို contact လုပ်ပါမယ်ပြီးွားရင်တော့ကျွန်တော်တို့ selected ဖြစ်မဲ့လူတွေကိုကျွန်တော်တို့ announce လုပ်ပေးပါမယ်Hello. Okay. Oh, ha. Okay. Hello, ဟုတ်ပြောပါခင်ဗျာ ဒီ program ပြီးွားလို့ဒီ impact ရန် hub ကိုစိတ်ဝင်စားဆိုရင်ရောဒီကိုဝင်လို့ရလားမသိခင်ရပါတယ်ဟိုရပါတယ်ဆိုတာဘယ်လိုမျိုးလို့လုပ်ချင်တာလဲပေါ့နော်ကျွန်တော်တို့ကနေပြီးတော့စောစောလိုပေါ့နော်ဟိုဟိုဖြစ်တဲ့စိတ်ဝင်စားတဲ့လူတွေ project လုပ်ချင်တဲ့လူတွေအတွက်ကိုလည်းအဲတချို့ incentive လေးတွေပေးဖို့ကျွန်တော်စဉ်းစားထားပါတယ်ပေါ့နော်စဉ်းစားထားရဆိုတော့ co-working အဲဒီ project တွေအတွက် co-working ကျွန်တော်တို့တုံးချင်တယ်ဆိုရင်တုံးလို့ရအောင်ပေါ့နော်အဲ့လိုလေး season ပေးထားတာဒီ season ပေးမယ်ပေါ့နောက်ပြီးတော့တခြား impact ကတော့လေအဲတခြား activity လေးတွေလည်းရှိလာအောင်ပါလူငယ်တွေနဲ့ပတ်သက်လို့တော့နည်းနည်းလေးမလုပ်တာကြသွားပြီပေါ့เนาะဒီဥစ္စာကကျွန်တော်2020ပြီးတဲ့အခါမှာဒါပြီးရှိတနှစ်ကတော့ဘာမှဟိုအက်တီဗီတီတိတ်ပြီးတော့မရှိဘူးပေါ့နိလူငယ်တွေနဲ့ပတ်သက်ပြီးတော့အခုဒီနှစ်ကပြန်ပြီးတော့ပြန်လုပ်တယ်နောက်ပိုင်းလဲလူငယ်တွေပတ်သက်တဲ့အက်တီဗီတီလေးတွေထပ်လာအောင်မယ်ဒီထပ်လာအောင်မှာပါလာမယ့်အခါကျလို့ရှိရင်တော့ဟိုထပ်ပြီးပါဝင်နိုင်ဖို့အဲဒါ impact ဟာတော့များသောအားဖြင့်ကျွန်တော်တို့ဒီ Facebook တို့linkin တို့ဟိုဟာတို့ကနေပြီးတော့ဒီ program အကြောင်းနေကျွန်တော်တို့ပြောလေးရှိပါတယ်အဲ့ဒီဟာလေးတွေကိုကြည့်နေမယ်ဆိုလို့ရှိရင်တခြား program တွေမှာလည်းဝင်ပါလို့ရပါတယ်ပါဝင်လို့ရပါတယ်တခြား program တွေလည်းဆက်ပြီးရှိလာအောင်ပါပါအခုလာမဲ့လာလောက်မှာဆိုလို့ရှိရင် Shampi အတွက်ဟိုဟာဖြစ်လာမဲ့ program တခုလည်းရှိပါတယ်Shampi ဘက်ကဆိုလို့ရှိရင်လေ Shampi အတွက်ဟိုဟာ Shampi ရဲ့တခြားပြည်နယ်နဲ့တိုင်းအတူအတွက်ရေပေါ့နော်အဲအဲ့ဒါလည်းလူငယ်တွေအတွက်ပါပဲအဲ့လိုမျိုး program တွေထပ်ရှိပါသေးတယ်အဲ့ဒီဟာလေးတွေလည်းစိတ်ဝင်စားရဲဆိုရင်ဝင်ပြီးတော့ပြိုင်လို့ရပါတယ်ဒီ program ကတော့နည်းနည်းလေးရန်ကုန်တကူရဲ့ focus ပေါ့နော်ဘာလို့လဲဆိုတော့အခုမှလည်းနည်းပြန်ပြီးတော့ပြန်ဒီစတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်လူငယ်တွေနဲ့ပတ်သက်ပြီးတော့ဆိုတဲ့အတွက်ကြောင့်ကျွန်တော်ဒီရန်ကုန်ကနေစပြီးတော့လုပ်တာပါအဲ့တော့တခြား program တွေလည်းစောင့်ကြည့်ပြီးတော့ဟိုထပ်ပြီးဟိုလုပ်သွားလို့ရပါတယ်ဟုတ်ဟုတ်ကျွန်တော်ပြောမေးတာဒီimpact ရကောင်မှာအလုပ်လုပ်လို့ရလာတော့မရ။ဟောအဲ့ဒါကအဲ့ဒါအခြေအနေပေါ်မှာတော့ဟိုမူတည်မယ်ပေါ့နော် impact hack ကလည်း intern ဒီ program နဲ့ပတ်သက်ပြီးတော့ဟိုခေါ်နိုင်မဲ့ခွင့်လန်းပေါ်လာရင်တော့ခေါ်ဖို့တော့စဉ်းစားထားပါတယ်။အဲ့တော့ပြောလို့မရဘူးပေါ့။ဟုတ်ကဲ့နောက်တစ်ခုကတော့ဟိုလမ်းပြီးတော့အီးမေးလ်ပို့ပြီးလမ်းပေးကြည့်လိုက်ပေါ့နော်စိတ်ဝင်စားတဲ့အပိုင်းလေးကတော့ပါရှိတယ် intern အနေနဲ့ဆိုရင်ဟိုလုပ်ပေးနိုင်မဲ့ဟာကတော့ဒါလေးရောရှိတယ်စိတ်ဝင်စားလားဆိုပြီးတော့တခါကြလို့ရှိရင်လေကိုကဒါကတော့ဟိုဘာမို့လို့ပါဒီ impact hub အနေနဲ့ပြောတာတခြား company တွေဆိုလို့ရှိရင်လည်းဘာပြောဟိုပို့တင်တယ်ပေါ့နော်ကိုလုပ်ချင်တဲ့ဟာကိုမှရှိရ skill စားတော့ပါရှိတယ်ပေါ့နော်အဲ့တော့ intern အနေနဲ့ဟိုလုတ်ချင်ပါတယ်အဲ့ကြဘာပဲပြော company ဘက်ကစိတ်ဝင်စားရဆိုလို့ရှိရင်သူကပြန်ဟိုဖြစ်ပါပဲလေအဲ့တော့ဒါလေးတွေလည်းဟိုပြောရမယ်ဆိုရင်ဟိုခုလာမယ် skills building ဟိုအားဒီမှာဆိုရင် communication အပိုင်းလေးတွေပေါ့နော်နောက်တစ်ခုကဟိုနည်းနည်းဒီရှာဟိုဖြစ်မယ်ဒီ opportunity တွေရှာမယ်ဆိုရင်ဘယ်လိုသွားလို့ရနည်းလမ်းတွေရှိရဒါတွေလည်းကျွန်တော်တို့မျှဝေပေးသွားမှာပါအဓိကတော့ဒီလူငယ်တွေနောက်အခုဆိုရင်ဒါဘောနော်ဒီပညာရေးရလဲခက်ခဲတယ်နော်နိုင်စီးပွားရေးရလဲခက်ခဲတဲ့အခြေအနေဒီမှာဟိုအားလုံးခက်ခဲကြတဲ့ဟာဟိုမှာလူငယ်တွေဟိုဒီလိုခွင့်လန်းခွင့်ရပေးတဲ့ဟာလဲအခုဟိုအရင်ခေတ်တော့အားလုံးမဟုတ်တော့နည်းသွားတယ်အ
နေဝိုင်းခါကျတော့ကျွန်တော်တို့ကလည်းဒီဘက်ကအကောင်းဆုံးဟိုလုပ်ပေးခြင်းနဲ့စန္ဒာရှိလို့ဒီလို program လေးလုပ်ခဲ့တာပေါ့နော်ဆိုတော့တခြား opportunity ရှိရင်လည်းပေးပါမယ်နောက်တစ်ခုကကိုယ်တိုင်လည်းဟိုဟိုဖြစ်ပါအဲဒီခုလို information session တက်တယ်ဆိုတာလည်းဒါဗာပဲပြောပြောဟိုဒါစူးစမ်းဖို့ပေါ့ပေါ့နော်စူးစမ်းအထောက်အမှုတစ်ခုပဲပေါ့အဲ့လိုပဲကိုယ်ကနည်းနည်းထပ်ပြီးစူးစမ်းအထောက်အမှုတွေထပ်လုပ်တယ်ဆိုရင်တော့ opportunity တွေကပေါ်လာမှာဆိုတော့တခြားမိကွန်းပါများရှိအောင်လည်းမသိဘူး။ဟာလေးဆရာကျွန်တော်တခြားလောက်မေးချင်တယ်။ဟုတ်။အာဟာလေးနောက်ခဏ training လုပ်မယ်ဆိုတော့ training ကတော့ online ကနေလုပ်မှာအာဒါမှမဟုတ်ရင်ဒီကအပြင်မှာတွေ့မှာအဲ့လိုလုပ်မှာ။ဟောအပြင်မှာလုပ်မှာပါခင်ဗျာ။အဲ့ဒါကြောင့်လေအပြင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကရန်ကုန်ကလူတွေကိုပဲနည်းနည်း target ထားပြီးတော့ဟိုခေါ်တာပါခင်ဗျာ။အဲ့တော့အပြင်မှာဆိုတာကျွန်တော်နေရာတနေရာမှာ training center တကူပေါ့နော်အဲ့ဒီမှာကျွန်တော်တို့လုပ်မယ်ဒီ2 days training ကတော့ဒါပေမဲ့ internship အနေနဲ့ကတော့အဲသူ့ရဲ့တက်ဆိုင်ရာ company တွေမှာပဲဖြစ်ဖို့များပါတယ်ဟုတ်ဟော2 days training ကဘယ်ရက်တွေဖြစ်လဲမသိဘူးတော့လေကတော့ဟိုတနင်္လာအင်္ဂါဆိုပြီးတော့တက်မှတ်ထားတယ်ဒါပေမဲ့လေဟိုဟာဒီ company တွေရဲ့လိုအပ်ချက်ပေါ်မှာကျွန်တော်တို့တစ်ချက်ပြန်ကြည့်ရမှာပေါ့เนาะသူတို့က internship ကိုသူတို့ဘယ်လိုစဉ်းစားခြင်းလဲဆိုရဲ့ပေါ်မှာတစ်ချက်ပြန်ဟိုကလုပ်ပြီးတော့ဟိုနည်းနည်းလေး adjust လုပ်ရမယ့်ပိုင်းလေးလည်းပါကောင်းပါလာနိုင်တယ်ဒါပေမဲ့အခုလောဆယ်အတိမှတ်ထားတာကတော့တနင်္လာအင်္ဂါအပတ်တိုင်းပေါ့เนาะ every monday tuesday ကိုကျွန်တော်တို့ skills training တွေကျွန်တော်တို့သွားပါမယ် training center ဘယ်နာမှာရှိတယ်နည်းနည်းလေးဟိုအားလုံး accessible ဖြစ်မဲ့နေရာပေါ့လေဟိုတနေရာလောက်ကိုကျွန်တော်တို့ဟိုလုပ်ပြီးတော့အာကျွန်တော်တို့အဲ့နေရာမှာဟိုလုပ်ပါမယ်နည်းနည်းတော့လာလွယ်မဲ့နေရာပေါ့အခုတော့ချက်ချင်းတက်မှတ်လို့တော့ဘာလို့မရှိသေးဘူးပြောရမယ်ဆိုလို့ရှိရင်အဲဟိုဘက်ဖြစ်မှာပါဒီအဲဒေါင်းတောင်းဒီလက်ဒေါင်းတောင်းဟိုလွယ်တော့လာတဲ့ဘက်ဆိုလို့ရှိရင်လွယ်တာတော့ဒီအော်ဗဟန်းတို့ဟိုဟိုဘက်တွေပေါ့နော်အဲ့ဟာအဲ့ဘက်တွေဖြစ်ပေါ်များပါတယ်။အော်ပြော training မှာလေဟိုအဲမျိုးစုံရှိ entrepreneurship တော့အဲတခြားဟာရှိရ။အဲကိုမတင်မဲ့ subject တွေကြတော့အဲရွေးရမှာဒါမှမဟုတ် account လိုက်တင်ရမှာ။အဲကျွန်တော်တို့ကတော့အားလုံးအသုံးဝင်မဲ့ဟာတွေကိုထည့်ပေးမှဖြစ်တဲ့အတွက်ကြောင့်လေအားလုံးကိုဒါတော့တက်စေခြင်းနဲ့ပေါ့ပြီးတော့ဒီ challenge ကိုအဲလုံဆောင်သွားနိုင်မဲ့ skills ဟိုဟာတွေပို့ပြီးတော့ဟိုထည့်ထားတယ်ပေါ့နော်အဲ့တော့အသုံးမဝင်မဲ့ဟာရတော့မရှိဘူးဘယ်မျိုးပြောက်တော့တော့မဟုတ်ဘူးဒီဟာအတွက်ကိုအသုံးဝင်အောင်လို့နည်းနည်းလေးအဲဟိုဟာပေါ့ design လုပ်ထားတဲ့ဟာမျိုးပေါ့နော်အဲ့တော့ဥပမာထားပါတော့entrepreneurship ဟိုဟာစိတ်ဝင်စားဘူး business ကို modeling လုပ်တရားစိတ်ဝင်စားဘူးဆိုပေမဲ့ဒီ product ကိုတကယ်တမ်း implement လုပ်တဲ့အခါကျရင်ဘယ်လိုလုပ်မလဲလို့မေးလာခဲ့တဲ့အခါကျရင်ကိုယ်မှဖြည့်စရာစကားမရှိဘူးလေအဲ့တော့တကယ်တမ်းအဲ့တော့အဲ့လိုမျိုးဖြစ်လို့မဖြစ်အောင် cover ဖြစ်အောင်လို့အကုန်လုံးတင်သွားပေးမဲ့သဘောပေါ့နော်နောက်တစ်ခုကဟိုဟာလေဟို concept တွေ theory တွေထပ်စာလို့ရှိရင်ပေါ့နော်တချို့ဟာတွေကတော့အဲ့ဒါတွေသင်ရမှာပေါ့ဒါပဲတော်တော်များများကတော့ကျွန်တော်တို့ကဒီ soft skills ကို train မဲ့ဟိုပုံစံကိုတွားကျင်တာပါเนาะအဲ့တော့စဉ်းစားမဲ့အပိုင်းတွေဟိုဟာတွေဆိုတော့ဘယ်လုပ်ငန်းပဲရောက်ဘယ်နေရာပဲရောက်ကိုယ်ပိုင်လုပ်ငန်းကြီးမဟုတ်ဘူးဟိုဘာပဲပြောကိုဘာပဲ multinational corporation တွေမှာဝင်လုပ်မယ်ဆိုရင်လည်းဒီလို concept မျိုးဒီလိုဟိုဟာမျိုးပေါ့เนาะဟို mindset မျိုးရှိရဲဆိုတဲ့အခါကိုကျွန်တော်တို့က train ကျင်တာပေါ့ဆိုတဲ့အခါကျတော့တော်တော်များများကအဲ့ဒါနဲ့ပတ်သက်တဲ့ဟာမျိုးဖြစ်လိမ့်မယ် Now the chart technical skills အနေနဲ့ကတော့ဟို digital နဲ့ပတ်သက်တဲ့ skills တွေကိုကျွန်တော်တို့ထည့်သွင်းပြီးတော့ဟိုလုပ်ပေးပါเนาะအဲ့ဒါကတော့အဲ့ဒါလည်းဘယ်နေရာရောက်ပုံလေးဥပမာပြောချင်တာဥပမာ excel လိုဟာမျိုးဆိုလို့ရှိရင်ဘယ်နေရာရောက်တုံးရတာပဲနောက်ဆုံးကြတော့အဲ့လိုမျိုးကိုနည်းနည်းလေးစဉ်းစားရတာပေါ့เนาะနည်းနည်း common ဖြစ်တဲ့skills တွေပေါ့အဲ့ဒါလေးကိုကျွန်တော်သင်ပေးယူချင်ပါတယ်ဟုတ်ဟုတ်ဟာပြီးတော့ training မှာကြာဘာပစ္စည်းတွေလိုအပ်လဲမသိပါယူလာမလားဘာမှတော့မလိုအပ်ပါဘူးဒီဘက်ကနေကျွန်တော်တို့အာတော်တော်များများ provide လုပ်ပေးပါမယ်ပေါ့နော်အဓိကတော့ကိုရေးဖို့မှတ်ဖို့လောက်ဆိုရင်သင်ပြပါပြီကျန်တာကတော့ဒီဘက်က provide လုပ်ပေးပါโอเคကျေးဇူးပါအ
เออตะคู่ရှိတာတော့လေကိုဟိုကွန်ပျူတာတွေဘာတွေနဲ့အလုပ်လုပ်နိုင်နေဆိုတော့ပိုကောင်းတာပေါ့လေအဲ့ဒါတော့အတားချက်တစ်ခုပေါ့ဒီမှာမေးထားတာကအဲ့ဒါတော့လေ company နဲ့အဲဟိုပါဘောเนาะဟိုဒီ solution ကိုသုံးမယ်ဆိုလို့ရှိရင်တော့ solution ရဲ့ဒီပိုင်ဆိုင်မှုကတော့ထုတ်တဲ့လူကပိုင်ပါတယ်ပိုင်တဲ့ခါကျတော့ဒီဟာကိုသုံးကျင်တယ်ဆိုလို့ရှိရင်တော့ company ကနေပြီးတော့အဲ company နဲ့ဆက်ညှိဝါပြီးတော့ကိုယ့်အနေကိုကိုယ်က implement လုပ်ပေးမယ်အနေထားနဲ့သွားမှာလားဒါမှမဟုတ်ရင်လည်းเออกูก็ไม่ลงနိုင်ဘူးသူတို့ကသူတို့လုံးမယ်ဆိုလို့ရှိရင်လည်းကိုယ့်အနေကိုညှိပြီးတော့သူတို့ဘယ်လိုပေးမလဲပေါ့เนาะဒါကတော့နောက်ပိုင်းကိစ္စမဖြစ်တော့မှာအဲ့လိုတော့ကျွန်တော်တို့စဉ်းစားထားပါတယ်အဲဆိုတော့ solution ကတော့ဟိုကပိုင်ပါတယ်ဟိုထုတ်တဲ့ဟိုเนาะကာယဉာဏ်စွမ်းကတော့ဟို create လုပ်တဲ့လူနဲ့ပဲဆိုင်ပါတယ်အဲ့လိုပဲကျွန်တော်တို့ဟိုကလုပ်ပါတယ်ကျွန်တော်တို့ဘက်ကနေပြီးတော့လေပြောနိုင်တာကတော့ဥမာဒီ company ကအဲဒီ solution ကိုဟိုဟာဘောနော်ဟို adapt လုပ်ခြင်းလေဆိုလို့ရှိရင်တော့ဒါသူတို့ကိုယ်တိုင်ကလည်းဘာပဲပြောဒီမှာကတော့ contract တွေဟို law တွေ regulation တွေကဒီပုံမှာမခိုင်မာတဲ့အတွက်ကြောင့်ကျွန်တော်တို့က ethical ဟိုဘောနော်ဟို ethical ဖြစ်တဲ့ပုံစံနဲ့ပဲကျွန်တော်တို့သွားမှာဖြစ်တော့သူကိုလည်းကျွန်တော်တို့ကဘာပဲပြောtrust တကူတော့ကျွန်တော်တို့ရှိတယ်သူတို့လည်းကျွန်တော်တို့ပုံမှာ trust တကူတော့ရှိတယ်ပေါ့နော်ရှိတဲ့အခါကျတော့ဒီ solution ကိုဟိုတုံးကျင်တယ်တကယ်ပေါ့နော်ဟိုဟာဖြစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဂျားတဲ့ facility ကကျွန်တော်တို့ကိုလုပ်ကိုလုပ်ပေးမယ်ပေါ့နော်လုပ်ပေးမယ်ဆိုတဲ့အခါကျတော့ခုနလိုဟိုကို ditch လုပ်သွားတဲ့ပုံစံမျိုးမဖြစ်ဖို့ဒါကျွန်တော်တို့ဘက်ကလည်းဒါဟိုလုပ်ပေးမယ်ပေါ့လေပြောရမယ်ဆိုလို့ရှင်အဲ့တော့ဟိုအများကြီးတော့စိတ်ပူစရာတော့မရှိပါဘူးတကယ်တမ်းဒီဟာဟိုဖြစ်တယ်ဆိုလို့ရှင်လေအဲဟိုကျွန်တော်တို့ဘက်ကနေပြီးတော့ဒီကို platform ပေါ်ကနေကျွန်တော်တို့ promote လုပ်ပေးမယ်ပေါ့နော်ဥပမာဘာပြောချင်တာလဲဆိုတော့ဒီ solution ကဒီအဖွဲ့ကဒီလူကထုတ်ထားတာပါဆိုတော့ကျွန်တော်တို့ promote လုပ်ပေးမယ်အဲ့လိုဆိုလို့ရှင်ဘယ်လိုပဲဖြစ်ဖြစ် तू ယူသုံးရင်တော့မှ तू ကနည်းနည်းဟိုဘာခေါ်မလဲ copyright plagiarism ဖြစ်နေပြီပေါ့လေဆိုတော့အဲ့လို reputation နဲ့ပဲကျွန်တော်တို့အဲထိန်းချုပ်လို့ထိန်းချုပ်ပေးမယ်ပေါ့လေဒါပဲပြောဆိုတော့အဲဆိုတော့အဲ့လိုအုံနောက်ပေါက်စားတာတွေဘာတွေလဲမဖြစ်ပါဘူးနောက်တစ်ခုကကျွန်တော်တို့ဒီ hackathon တွေလုပ်လာတဲ့ that dance show လုံးမှာတကယ်ဟို solution ဟိုပါပေါ့လေအဲချက်ချင်း adapt လုပ်လို့ရတဲ့ solution ဆိုတာတော့ကျွန်တော်အခုချိန်ကြီးတော့မတွေ့ဘူးသေးဘူးချက်ချင်း hackathon တွေကထွက်လာပြီးတော့ချက်ချင်း company တွေကနေယူသုံးလို့ရတဲ့ solution ဆိုတာမရှိဘူးအနည်းဆုံးတော့နှစ်နှစ်လောက်ကဂျားထဲမှာအဲ့ဒီကောင်ကိုပြန်ပြီးတော့ဟိုကလုပ်ပြီးတော့မှတချို့ကြီးကြတော့ startup company တွေဖြစ်လာတယ်တချို့ကြီးကြတော့ဟိုကဖြစ်တယ်အဲ့ဒါတစ်နှစ်ခွဲနှစ်နှစ်လောက်ကြာတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့နိုင်ငံခြားမှာလိုမျိုး solution ရော in ဆိုပြီးတော့ချက်ချင်း company ထဲမှာထည့်သုံးလိုက်တာမျိုးကတော့ကျွန်တော်မမြင်ဘူးသေးဘူးပေါ့နော်ဒါပေမဲ့အခုတော့ဘလို့ဟိုဟာဟိုအဲဘလို့ solution တွေပေါ်လာမလဲဆိုတာလည်းမပြောရဘူးတက်မှတ်သေးတော့ကျွန်တော်လို့တက်မှတ်ထားတာမဟုတ်ပါဘူးဒါပေမဲ့ solution တစ်ခုကို adapt လုပ်ဖို့ဆိုတာနည်းနည်းအချိန်ယူရတယ်ဆိုတော့ဟိုသူတို့ကိုယ်တိုင်လည်းတကယ်တမ်းလောက်ခတ်မဲ့ဟိုမခတ်မဲ့ဟာမျိုးဟိုဖြစ်နိုင်တယ်လေဟိုအချိန်ယူရမယ်ဆိုတဲ့ဟာမျိုးရှိနိုင်တယ်အဲ့တော့သူတို့ကိုယ့်ဟာကိုလုပ်ဖို့ဆိုတာလည်းသူတို့ဘက်ကနည်းနည်းလေးခက်ခဲလိမ့်မယ်ဒါကတော့မြန်မာပြည်အနေထားနဲ့ကျွန်တော်နည်းနည်းသုံးသက်ကြည့်ရပါတော့ဆိုတော့အဲ့ဒီဘိုင်းတွေအတွက်ကိုမပူပါနဲ့အဲ့တော့အဓိကကတော့ပြောဒီလို solution ဒီလို idea မျိုးတွေရှိတယ်ဆိုတော့ SME တွေအနေနဲ့လည်းဒါကိုခေါင်းနဲ့ရောက်သွားစေချင်တဲ့ဟာလည်းရှိတာပါเนาะ SME တွေကြောင့်လည်းကျွန်တော်တို့ပြန်မာပြီးမှရှိတဲ့ SME တွေကလည်းနည်းနည်း traditional တွေများပြီးတော့တမယ်ရိုးကြသွားတဲ့ဟာမျိုးတွေရှိတဲ့အတွက်ကြောင့်ဘာဖြစ်လို့လူငယ်တွေကဒါအကြံပေးတဲ့ပုံစံမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့ solution ဆိုတဲ့ဟာမှာပုံစံမျိုးစုံနဲ့ပေါ်လာနိုင်တာဖြစ်တဲ့အတွက်ကြောင့်ဟိုအခုချိန်မှာတတိကျပြောလို့မရတဲ့ဟာတွေရှိတာပေါ့နော်။ဒါပေမဲ့ mobile apps လို့ဟာမျိုးဟိုတော့လုံးဝတကယ် complete mobile apps လို့ဟာမျိုးဒီထွက်လာတယ်ဆိုရင်ဒါတော့လေ it's another story လုံးဝဖြစ်သွားတာပါ။အဲ့ဒါကတော့ကို
ပိုင်ဆိုင်အကြောင်းကိုဟိုဟာဖြစ်ကြောင်းဒါအဲ့ဒီအတွက်ကိုတော့ကျွန်တော်တို့လုပ်ပေးမယ်ပေါ့နော်ခုနပြောသလိုဒါကတော့ဒီဖွဲ့ရဒီ creator နေပြီးတော့ဟိုဟာဖြစ်တဲ့ဟာဆိုပြီးတော့ဒါကျွန်တော်တို့ကိုယ်တိုင် protect လုပ်ပေးမယ်ပေါ့ဒါရိုက်ကကြာ SME တွေကဘာပြောကျွန်တော်နဲ့ engage လုပ်တဲ့ SME တွေကလည်းဒီပုံမှာသူတို့အဲလေးစားသမှုရှိရမှာပေါ့လေအဲ့လိုတော့ကျွန်တော်လုပ်ပေးပါSME ကကျွန်တော်တို့ဒီဟိုအထီးကိုဟို28ရက်နေ့အထီးပေါ့နော်အဲ့တော့အဲ့28ရက်နေ့နောက်ပိုင်းမှာဘယ်လို SME တွေနဲ့နောက်ဘယ်လို partner တွေပါလာမယ်ဆိုတာကိုကျွန်တော်တို့အဲဒီလျှောက်တဲ့လူတွေအားလုံးကိုကျွန်တော်တို့ announce လုပ်ပေးပါမယ်ဆို28ရက်နေ့နောက်ပိုင်းပေါ့နော်နောက်တစ်ခုကတော့ဒါလက်ရှိဟုတ်အင်းအဲ့ဒီခါတွေကတော့လေကျွန်တော်တို့ကအမှန်နှစ်တိုင်းရှိတယ်အဲ့ဒီ accelerate membership တို့ဘာလို့ကဝင်လျှောက်လိုက်ရုံပဲခင်ဗျာဒါပေမဲ့အခုကတော့ဟိုဟို program က on the way ဖြစ်နေတယ်เนาะ deadline ဟိုတွားနေတော့မှရှိသေးတယ်နောက်တစ်ခေါက်အတွက်ကိုနောက် batch အတွက်ကိုကြာရင်တော့ကိုကဝင်လျှောက်လို့ရတယ်အဲဆိုတော့ဟိုဒီကောင်ကလို့ကောင်းမလဲဟိုလို subscribe လုပ်လိုက်ရတဲ့ membership မျိုးမဟုတ်ဘူးเนาะအဲ့ဒါလည်းဒါတကယ်တမ်းကျ program တစ်ခုပဲဆိုတော့ဝင်လျှောက်ရတဲ့ဟာမျိုးပေါ့ဒါပေမဲ့အဲတခုရှိတာကအခုဒီ program ပြီးသွားရင်တော့ဒီ selected participant တွေအားလုံးပေါ့เนาะအားလုံးကဒီ impact နဲ့ဒီ FNF ရဲ့ alumni တွေဖြစ်သွားမှာပေါ့အဲ့တော့ကျွန်တော်တို့ရဲ့ database ထဲမှာတော့ဇယင်းရှိသွားမယ်နောက်တစ်ခုက alumni group တွေကျွန်တော်တို့လုပ်ထားရှိတယ်အဲ့ထဲကိုကျွန်တော်တို့ကိုထည့်ပေးမယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့လုပ်သမျှ activity တွေ information တွေအဲဘိုးလုံးဟိုကျွန်တော်ရအောင်ကျွန်တော်အများနဲ့ information တွေပေးနေတာရှိတယ်ပေါ့ဆိုတဲ့အခါကျတော့ကျွန်တော်တို့မှာ database ဟိုဖြစ်သွား alumni database ဆက်ဝင်သွားမှာပေါ့လေအဲ့တခြား opportunity တွေရှိခဲ့ရဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီ database ရလူတွေကိုပဲပူးစားပေးပါတယ်အော်ရှေ့မှာလည်း SME တွေနဲ့ကျွန်တော်လုပ်ခဲ့တဲ့ဟာဆိုလို့ရှိရင်လည်းအဲ့လို SME database ကျွန်တော်တို့မှာရှိရပါတော့သူတို့အားလုံးကကျွန်တော်တို့ရဲ့ program မှာနေပြီးသွားတဲ့အတွက်ကြောင့်သူတို့ကအကုန်လုံးက alumni တွေဖြစ်သွားကြတာပေါ့အဲ့တော့အခုဆိုလို့ရှိရင်ဘယ် program ပဲလာလာဘယ် opportunity ပဲလာလာသူတို့ကဦးစားပေးသူတို့သိရတယ်ပေါ့နော်သူတို့အရင်ကဖြစ်တယ်ဆိုတော့အဲ့လိုပုံစံလေးကိုကျွန်တော်တို့သွားပါတယ်ဆိုတော့အဲ့ဒါလည်းဟိုကလုပ်လို့ရပါတယ်ဒါကြိုင်း co-working membership တို့ပါတို့ကတော့ဟိုကျွန်တော်ဒီ program တွေနဲ့တိတ်ပြီးတော့မဆိုင်ဘူးပေါ့နော်ကျွန်တော်တို့ကတရားနေရာမီယာဟိုပဲကျွန်တော်တို့က subscription ဟိုကနေကျွန်တော်တို့သွားတဲ့သဘောပါအဲတခြား capacity building နေ skills building နေမပါပါဘူးအဲတော့ capacity building နေ skill building နေအဲဒီပေါ်တော့ဟို startup opportunity တွေပါတယ်ရတော့ program တွေကနေလာတာများတော့ program တွေကိုသာစောင့်ကြည့်ပြီးတော့အဲရှောက်ပေးစီခြင်းပါတယ်ဟုတ်မိကုံးလေးတွေရှိဦးမလားမသိဘူးညဟိုမေးခွန်းမရှိရင်ကျွန်တော်တစ်ချက်တော့မေးချင်တယ်ဟိုဟာဒီ participant နေတဲ့ရောဟိုနည်းနည်းအဲ့လို skills by နဲ့ပတ်သက်လို့နည်းနည်းလေးဒီအချိန်မှာပေါ့နော်ဒါနည်းနည်းလေးဟိုဟာဖြစ်အောင်လဲတခြားလူငယ်တွေနဲ့လည်းပို့ဟိုပေါ့လေ comment ဖြစ်တဲ့ဟိုဟာမျိုးဆိုလို့ရှိရင်ဘာများ recommendation ပေးချင်တာမျိုးရှိလဲပေါ့နော် suggestion ပေးချင်တာမျိုးရှိလဲဒီနည်းနည်းလောက်ပြောပြပါလားဘယ်သူပဲဖြစ်ဖြစ်ပေါ့နည်းနည်းစိတ်แท้ချင်တာလေးရှိရဆို suggest လုပ်ချင်တဲ့ဟာလေးရှိရဆိုเนาะpeople skill ဘယ်ဟာလဲ sorry people skill like you people skill okay decision making and problem solving ပွားချင်တာရှိတယ်ဟုတ်ဒီပါနောက်တော့တခြား suggest လုပ်ချင်တာရှိလားဟုတ်ပါလေ communication နဲ့ပတ်သက်ပြီးတော့မှ improvement တစ်ခုခုရနိုင်မယ်ဟာမျိုးလဲဟော suggest လုပ်ချင်ပါတယ်ရှင့်ဟော communication ပေါ့နော်ဟော communication ဆိုတာကတော့ organization ထဲမှာပဲဖြစ်ဖြစ် company မှာပဲဖြစ်ဖြစ်ဒါမှမဟုတ်တယောက်နဲ့တယောက်business ဟိုလောက်တဲ့အခါမှာဖြစ်ဖြစ် communicate လုပ်တဲ့အားမျိုးကိုပြောတာထင်တယ်နော်
ဟုတ်ကဲ့ရှင်ဟုတ်ပါအဲ့ဒါကြီးကတော့ကျွန်တော်တို့အစိုးရတည်းကတော့ဟိုဟာထက်သွင်းစဉ်းစားထားတာမျိုးတော့ရှိပါတယ်ထက်သွင်းစဉ်းစားထားပါတယ် decision making လို့ဟာနောက်ဟို project management လို့ဟာမျိုးတွေရောစိတ်ဝင်စားလာဟုတ်စိတ်ဝင်စားကြစိတ်ဝင်စားရစ Okay အဲနောက်တစ်ခု hard skills ဆိုရင်ဟိုအဲ့ဒါလည်းဟိုဖြစ်ပါတယ် hard skills base ပေါ့နော်ဟိုအဲ့ဒါလည်းထည့်သွင်းစဉ်းစားထားတယ်အခုကအားလုံး16ရက်ဆိုတော့လေဟိုများပါတယ်အဲ့တော့3ရက်လောက်ကိုဖဲ့ပြီးတော့တကယ်ဟိုတက်ကျွမ်းသွားမဲ့ဟာမျိုးပေါ့နော် one package တုံးကဒါပြီးွားရင်ဒါလုံးဝဒီတစ်ခုတော့လုံးဝတက်သွားတယ်ဆိုရင်ဟို soft skill မဟုတ်ဘူးပေါ့နော်တကယ် technical အဲ့ဒါမျိုးကိုလည်းစဉ်းစားထားပါတယ်ဟိုအစားတော့ဟိုမှာ web development တွေပါလေလောက်ထိတောင်စဉ်းစားထားပြီးမအားတာတွေက2ရက်3ရက်နဲ့မရတဲ့အတွက်ကြောင့်အဲ့ဒါတော့ကျွန်တော်တို့ကဟိုမထည့်ထားဘူးအဲ့လိုတခုခုပေါ့နော် IIT နဲ့ပတ်သက်တဲ့ skills ဆိုတာမျိုးဆိုလို့ရှိရင်လည်းစဉ်းစားရဟာဟိုစဉ်းစားနေတော့မဲပေါ့နော်တချို့ဟာလေးတွေတကယ်ဒါပြီးွားလို့ရှိရင်တော့ဒီတခုကလုံးတက်ပြီးဆိုရအောင်အဲ့တော့အဲ့ skills over in ပတ်သက်လို့လေလေကျွန်တော်နောက်တစ်ပတ်လောက်နောက်ဆုံးထားပြီးကျွန်တော်တို့ announce ကျွန်တော်လုပ်ပေးပါမယ်အဲ့တော့ဒီ program လေးကလည်းနည်းနည်းလေးဟိုကတ်သွားတာရေဆိုတော့ parallel တွေတော်တော်များများလောက်လာတာပေါ့နော် parallel တော်တော်များများလောက်လာတော့တချို့ဟာလေးတွေကရှေ့တစ်ပတ်လောက်ဆိုရင်တော့တီတီပပကျွန်တော်တို့ဟိုထွက်ပါပြီဟုတ်ကျေးဇူးပါပူပူအားလေးအခုပူပူ impact ကညီမကိုပြောတာပါဟိုဟာလေးဟိုအခုအဲ့ဒီဟိုဟာလေးတစ်ချက်မှတ်ထားပေးပါဦးဟုတ်ကဲ့မှတ်ထားပေးပါတယ်တခြားရောမိကုံးလေးရှိအောင်မလားကျွန်တော်တို့အဲနောက်ဆုံးပေါ့လေနောက်ဆုံးမိကုံးလေးပဲဖြစ်ဖြစ် suggestion ပေးချင်တာလေးပဲဖြစ်ဖြစ်တခြားပါရင်ရှိအောင်အဲ့ဒါကအခုဟိုမှာတည်ရမယ်ပေါ့နော်ဆောဆောလို့ပဲကျွန်တော်နှစ်ရက်နေကြမှာပြိမာဆိုတော့အနောက်ကြဆုံးနောက်စက်တင်ဘာ9ရက်8ရက်ဆိုရင်ကျွန်တော်တည်ရပါပြီ Sorry အဲ့လောက်တော့မဟုတ်ဘူးတလားဟိုကျွန်တော်တို့က pre select လုပ်ပြီးတာနဲ့ interview invite လုပ်ပြီးဆိုရင်တည်ရပြီပေါ့ပြောရမယ်ဆို mostly interview invite လုပ်ပြီးဆိုရင်လည်းပါဖို့များတယ်လို့ယူဆလို့ရပါတယ်ရောကျွန်တော်တို့မေးစရာမရှိတော့ဘူးဆိုရင်တော့ကျွန်တော်ဒီ session လေးကိုဟိုမှာလက်ထောင်ထားတယ်ဟုတ်ပြောပါခင်ဗျာဟာပါလေဆရာကျွန်တော်သိချင်တာကြောင့်ခုဟာကြတော့ရှောက်တဲ့ကိုတင်တဲ့အနေနဲ့တကယ်ကောင်းနေဆရာရှောက်တဲ့လူကြီးကလည်းရမ်းများတယ်အဲ့ဒီဘက်မှာပါဝါလို့ရှင်ရောသူတို့တွေထွက်ကအဲ့လိုမျိုးဒီဟာကနောက်ပါဆိုရင်ရောဘဏ္ဍလာတစ်ခါလုံးဒီလို program လုပ်ပေးလဲပေါ့ဆရာအဲ့ဒါတော့ကျွန်တော်တို့ရဲ့ partner တွေပေါ်မှာမူတည်တယ်တကယ်လို့ဟိုဟာဖြစ်တယ်ဆိုရင်အဲ့လိုအ ਨੇ ဆုံးတော့တစ်နှစ်တစ်ခါတော့လုပ်ပေးလို့ရမယ်အနေထားရှိတယ်ပေါ့နော်ဟို partner တွေရဲ့ဟိုဟာတောင်းဆိုမှုအရာဟိုဟာကဲ၍ဟိုဟာဖြစ်တယ် demand တကယ်ဟိုဟာဖြစ်လာတယ်ဆိုရင်ပေါ့အဲ့လိုဆိုလို့ရှိရင်တော့ partner တွေနဲ့တစ်နှစ်တစ်ခါလောက်ရအောင်လို့ကျွန်တော်တို့လုပ်ပေးပါမယ်အဲတချို့ကြတော့လည်းအဲဒါပြောလို့မရဘူးတစ်နှစ်မှာနှစ်ခါလည်းဖြစ်မယ်ဒီကောင်ကသူကဒီ program တခုကိုအချိန်ယူ वा preparation နဲ့ဟိုဟာအချိန်ယူရတာ6လလောက်တကယ် total timeline က6လလောက်ရှိရောတစ်နှစ်မှာ2ခါလောက်ပဲလုပ်နိုင်မှာပေါ့ပြောရမယ်ဆိုတော့အကယ်၍ဒီ program လေးကဟိုဟာဖြစ်တယ် demand များတယ်ဟိုဟာဖြစ်တယ်ဆိုလို့ရှိရင်တော့ဒီနှစ်ပြီးသွားရင် next year ဆိုလို့ရှိရင်တော့ January February လောက်မှာပြန်စနိုင်မှုပဲရှိမှာပေါ့လေအဲ့လိုမျိုးတော့ဖြစ်ကောင်းဖြစ်နိုင်ပါတယ်တကယ်ဟို demand များခဲ့တယ်ဆိုလို့ရှိရင်ပေါ့နော်ဆိုတော့ရှိမှာပါတခြား program လေးတွေလည်းရှိပါသေးတယ်တခြား partner တွေလည်းတခြား program တွေလည်းအဲ့ဒါတွေလည်းကိုစိတ်ဝင်စားကိုနဲ့ใกล้ကြီးတယ်ဆိုရင်တော့ရှောက်လို့ရပါတယ်အခုရှိုင်းမူဟုတ်လို့ဆရာဟာဆရာတို့အနေနဲ့လေ selection ရွေးတဲ့အချိန်မှာဘယ်လိုမျိုး skill တွေကိုဦးစားပေးရွေးလဲကဥပမာကျွန်တော် programming skill လားအဲ့လို decision making skill လားအဲ့လိုမျိုးသိချင်ပါတယ်ဗျ
အဲ့ဒါကတော့ skills ပေါ်မှာတော့ကျွန်တော်တို့မကြည့်ဘူးပေါ့နော်အစကတော့ criteria တွေမှာတော့စဉ်းစားပါတယ်ဒါပေမဲ့ဟိုလူတိုင်းကိုအခွင့်အရေးပေးချင်တာလည်းပါတယ်ပေါ့နော်အလူတိုင်းကိုအခွင့်အရေးပေးချင်တာရဲ့အဓိကတော့ကိုယ့်ရဲ့အတွေးခေါ်ရဲ့နောက်တစ်ခုက background skills ကိုတော့ supportive ဟို supporting skills အခုအနေနဲ့ပဲကျွန်တော်တို့ကြည့်တယ်ပေါ့နော်ဥပမာဒီ program ဒီ program မှာဒီ challenge မှာဟိုဒီကဒီလေးကိုအနေနဲ့နေရာတနေရာမှာဘယ်လိုပါဝင်လို့ရမလဲဆိုတဲ့ဟာကိုအတွက်ကိုပဲဒီ skills ကို supporting အနေနဲ့ကြည့်တာပေါ့တကယ်တမ်း idea နဲ့ခုန commitment ကိုပို့ပြီးတော့ကြည့်တယ်ဘာလို့ဆိုတော့ prototype ဒီပဲထုတ်မယ်ဆိုလို့ရှိရင်ဒါ highly technical ဖြစ်တဲ့ skill ဟိုဟာတွေကဘလိုဟို tech product ကtech product ကလွဲရင်ပေါ့လေကျန်တာတွေကကြတော့အဲ့လောက်ကြီးဟိုမဟုတ်ဘူးအဲ့တော့ skills ကိုကျွန်တော်တို့အဲ့လိုကြီးတိတ်တော့ထိထားတာမျိုးတော့မဟုတ်ဘူးနောက်တစ်ခုကဒီ solution ကိုလည်း tech product ဖြစ်ရမယ်လို့ကျွန်တော်သတ်မှတ်မထားတဲ့အတွက်ကြောင့်ဒီသူမဆိုဘောเนาะဟိုအဓိက idea ရယ်သူ့ရဲ့ technical background နဲ့အဲ့ idea ချိတ်ဆက်မှုနေရှိမရှိတခုတော့နည်းနည်းလေးတော့ကြည့်မယ်ပေါ့လေစောစောကကိုကဒီဟာကို idea ဒီလိုရှိရယ်ကိုက project management skills ဆိုတော့ကောင်းကောင်းရနေရမျိုးရှိရတယ်။ဒါမျိုးဆိုလို့ရှိရင်လည်းဒါအသုံးဝင်တာပဲ။အဲတော့တကယ်တမ်းဒီ skills ပေါ်မှာတိတ်ပြီးတော့ဒီအရင် independent ဖြစ်နေရမျိုးတော့မဟုတ်ဘူးပေါ့။ဟုတ်ကဲ့ပါဆရာဟုတ်။ဟိုရေးထားတာက already being in Joale ဟိုလုတ်ဖူးတာမျိုးရှိရဲဆိုရင်လည်းကိစ္စမရှိဘူးဟိုကအဲ့ဒါအဲ့ခုနပြောသလို there's no barriers ပေါ့နော်ဟိုဘာခေါ်မလဲဟိုအားလုံးကိုနည်းနည်းလေးတန်းတူအခွင့်အရေးပေါ့နော်အဲ့ဒီဟာမျိုးကိုပဲသွားကျင်တာဖြစ်တဲ့အတွက်ကြောင့်အရင်တုန်းက accelerator hackathon တွေဝင်ပြိုင်ဘူးလဲကိစ္စမရှိဘူးပေါ့နော်ပြိုင်ဟိုကလုတ်လို့ရပါတယ်အဲ့ဒါဟိုမှာဒါကိုပြိုင်ဘူးလို့ဆိုပြီးကျွန်တော်တို့ဘက်ကနေပြီးတော့လဲရှော့ပြီးတော့ consider လုပ်တာမျိုးတော့မရှိပါဘူးအဲ့တော့ fair and square ပေါ့နော်အားလုံးကဒီလိုပဲဟိုပြိုင်လို့ရပါတယ်ကျွန်တော်တို့ကလည်းဒီစဉ်းစားတဲ့အခါမှာစောစောကအချက်လက်လေးဟိုတေချာထည့်ပြီးစဉ်းစားမယ်ပေါ့နော်တေချာထည့်ပြီးစဉ်းစားမယ်ဆိုတာကဟိုနိုင်ရှင်ပြီးတော့စဉ်းစားပေးမယ်ပေါ့ဟိုတစ်ဖက်ကတော့ဟို skill ဟိုခုနပြောတဲ့နည်းနည်းပေါ့အတွေ့အကြုံမရှိသေးတဲ့လူတွေကပါလာမှာပဲဒါအတွေ့အကြုံရှိတဲ့လူတွေကိုလည်းကျွန်တော်တို့အတွေ့အကြုံရှိမရှိတဲ့လူတွေနဲ့ရှင်ပြီးတော့ဩသူတို့ကတော့ပိုကောင်းမှာဆိုပြီးကျွန်တော်တို့ရွေးချယ်မှာမဟုတ်ဘူးပေါ့အဲ့တော့ဟိုအဓိကတော့ကျွန်တော်ဟိုဒီ application တစ်ခုလုံးရဲ့ quality ရဲ့နောက်တစ်ခုကကိုယ့်ရဲ့ခုန commitment ပေါ့နော်ပေးတင်တဲ့ဟာလိုချင်တဲ့ဟာမရှိတယ်လေအဲ့တော့အဲ့ဒီအပေါ်မှာလေးပဲကျွန်တော်တို့နည်းနည်းဟိုဟာလုတ်သွားမဲ့သဘောပေါ့နော်ရွေးချယ်သွားမဲ့သဘောပေါ့အဲ့တော့တက်နိုင်ဆုံး fan square ဖြစ်အောင်လို့တော့ဟိုဟာဖြစ်မယ်ဟို background experience မရှိတဲ့လူကလည်းအားငယ်ကြမလို့ပေါ့လေအားတကယ်ဆရာကြီးတွေဝင်ပြိုင်မှာပဲငါတို့တော့ဖြစ်ပါမလားဆိုတာမျိုးလည်းမဖြစ်စေရဘူးပေါ့လေပြောချင်တာဖြစ်စီရအဲ့ဒါကြောင့်လည်းကျွန်တော်တို့ skills building အပိုင်းနေမှာဒါဟိုနည်းနည်းပို့ပြီးတော့ဟိုကလုတ်ပေးမဲ့တပေါ်ပေါ့အဲ့ဒါနှစ်ခုလေးတော့ကျွန်တော်တို့ဒါပြောလို့ရတာတရားပေါက်balance လုတ်ပြီးတော့ပေါ့နော်ဟိုကလုတ်ပေးလို့ရပါတယ်အဲ့တော့အရင်တော့ကပြိုင်ပူးတာပဲဖြစ်လက်ရှိမှာဟို program ဝင်နေတဲ့လူဆိုရင်တော့အဲ့ဒါတော့ကိုစဉ်းစားကြည့်ရတော့မှာပေါ့နော်ကျွန်တော်တို့အခုလို commitment လုတ်ခိုင်းတဲ့ဟာနဲ့ဆိုရင်ကိုယ်ကမှလည်း program တက်နေရသေးတယ်ဆိုရင်ကိုကလုံနိုင်ပါမလားဆိုတော့အဲ့လိုမျိုးတခုတော့ရှိရပါဘူးအဲ့ချိန်ညာရင်တော့ကျွန်တော်တို့ကမှ interview မှာပဲဖြစ်ဖြစ်မေးတဲ့အခါမှာအဲ့လိုမျိုးကိုနည်းနည်းလေး conflict of interest sorry အဲ့ဒါတက်စားလို့ရှိရင်တော့ခုနကကို time commitment မပေးနိုင်တဲ့ဟာမျိုးဆိုရင်ကြတော့ဟိုဒီ program မှာအခက်အခဲရှိမယ်လေလာတက်ရမှာမျိုးပါအဲ့ဒါမျိုးလေးကြရင်တော့နည်းနည်းပြန်ချိန်ရမှာပေါ့နော်အဲ့တော့ chances of getting in ကတော့အားလုံးဟို equal ပါပဲဟို experience ရှိတဲ့လူပေါ့မရှိတဲ့လူပေါ့နော်ရှိတဲ့လူကြတော့ကျွန်တော်တို့ကဘာကြောင့်ဒီမေးခွန်းတွေကို application ထဲမှာထည့်မေးရလဲဆိုရင်ဟိုရှိတဲ့လူရဲ့ experience ရဲ့နောက်တစ်ခုကကျွန်တော်ဒီ skills building လုပ်တဲ့ training တွေကို design လုပ်တဲ့အခါမှာလဲဒါကိုကျွန်တော်ညှိပြီးလုပ်လို့ရအောင်ပေါ့ဒါကြောင့်ကိုတကယ်ဟို fundamental တွေပဲပါပြီးတော့ဒီ experience ရှိပြီးသားလူတွေအတွက်ကြတော့အတုံးမဝင်တဲ့ဟာမျိုးလည်းဖြစ်မှာဆိုရယ်ပေါ့နော်အဲ့တော့ experience ရှိတဲ့လူတွေအတွက်ကြီးပဲဆွဲလိုက်ရင်လည်းခုန fundamental လုံးဝဘာမှမသိသေးတဲ့အခုမှစပြီးတော့လေ့လာမယ့်လူတွေအတွက်ကြတော့လည်းဟိုကမဖြစ်အောင်ဆိုတဲ့ဟာမျိုးနဲ့
ကျွန်တော်တို့ကဒီ training design တွေလုပ်တဲ့အခါမှာအသုံးဝင်အောင်လုပ်တာအရင်တော့ဝင်ကြိုင်ဘူးသလားဆိုတဲ့ဟာကိုကျွန်တော်တို့မေးတာပေါ့နော်ဆိုတော့အဲ့ဒီရွေချက်နဲ့ပါ Okay ကိုရှိုင်းမူကထောင်ထားသေးရနော်လက်ဟုတ် Okay အဲ့ဒါဆိုမေးရပြန်ရှိဦးမလားဗျာအဲမေးစရာမရှိတော့ဘူးဆိုရင်ကျွန်တော်တို့ဒီ session ကိုဒီမှာပဲအဲဆုံးသတ်လိုက်မယ်ပေါ့နော်အခုလိုမျိုးအဲလာပြီးတော့တက်ရောက်ပေးကြရတယ်အများကြီးဝမ်းသာပါတယ်အဲဒီလိုလာတက်ပြီးနားထောင်နေတော့နည်းနည်းပိုရှင်းရှင်းလင်းလင်းသိသွားတာပေါ့နော်အဲတော့ဟိုလာမယ့်အပတ်တွေမှာကျွန်တော်တို့အဲ announce လုပ်မယ့်ဟာလေးတွေလုပ်ဆရာရှိတဲ့ဟာလေးတွေကျွန်တော်တို့အဲလုပ်ပေးပါမယ်ဆိုတော့တခြားမေးချင်တာရှိရင်လဲဆိုဆိုဖုန်းနံပါတ်နဲ့ဖုန်းနံပါတ်တွေရှိတယ်။နောက်ကျွန်တော်တို့ဒီ Facebook ကပဲဖြစ်ဖြစ်ဒါမှမဟုတ်လဲဟို email နဲ့ပဲဖြစ်ဖြစ်ပေါ့နော်မေးလို့ရပါတယ်။အဲတော့တခြားမရှိဘူးဆိုရင်တော့ကျွန်တော်တို့ဒီ session ဒီမှာပဲဆုံးသတ်လိုက်ပါမယ်ခင်ဗျ။အဲတော့အားလုံးအဲ good luck ပေါ့နော်ပြီးတော့ပြန်လဲတွေ့ကြင်ပါတယ်။နောက်တွေ့ကြမယ်လို့လည်းမျှော်လင့်ပါတယ်။ဒီတမဟုတ်ကဲ့အားလုံးအားလုံးဒီတမပါလေဆရာကျူပါကျွန်တော်တို့ဒီပွဲဒီမှာပဲသုံးသက်လိုက်ပါဘူးချလိုက်ပါပြီเนาะဟုတ်ကဲ့ဒီတမလေးဟုတ်ဒီတမလေး